ပြည်သူတွေစောင့်လာတဲ့အခုံပါပြည်သူတွေပဲဖြစ်ရမယ်ကွာအဲ့ဒါမှန်တရားပဲ ဖျောင်းနေဒီအနီနာရွာတဝိုက်ကတကြီးရေမှာတော့ငါတို့ရွာတကြီးအတော်ဆုံးပဲကွာနော်အခုလောင်းဝေးဆိုရင်လည်းငါတို့ရွာအရင်ပြည်ညွတ်ရွာအရာရှိတွေကိုပြောရဲဆိုရဲရှိရတယ်ငါတို့ရွာတကြီးပဲကွာအဲ့တော့ဟုတ်တယ်ကွာ ထိန်တော့ရွာတကြီးဆိုလို့ရှင်အပြစ်လုံတာရာရှိမင်းနေစုမှာသူငါတို့တကြီးစီပဲလာတယ်ဟုတ်တယ်ကွာအဲ့ဒါကြောင့်ပြတကြီးတစ်ပတ်ချင်းတူရတော့မှာငါတို့ဘလူရှင်းရလို့လဲကွာဟုတ်တော့ဗောကွာမှန်တာဗောဗျာတောက်ပြတောက်တောက်ဟုတ်ကဲ့အိမ်ပြန်တက်တက်ပြန်နော်ဒါမှလည်းမဟုတ်ဘူးဟောင်ကြီးဟောင်ကြီးအော်မာတို့ဘယ်ကနေလာလဲကွာအော်ဟိုခမရစီပဲလာတာဗျာအမေကခမရမြို့သွားလို့ရှိရင်အเจ้าကြောက်ပါဦ
白山俺去把这开沙瓦里过，俺用哪里吃啥的？用那是酒店里边沙瓦里边。呀喂，好到了不老家了我，从哪里？现在马上来。好，没那时间，不好比了没那，不要比嘛，俺把这比下距离，免一个。没呀吧，俺老是也就找你了。也咋是叫路径那我过。没呀。阿拉不就来说没没丢了啊？没那是几的百里手表，能记着呢？干嘛的？没那么晒，没我们把那弄。呀，比比头看多了。哈，瞧人交代路线了，毛都没捂着了，没那么差。哼，搞怪到你这样子的瓜。挨着来瓜，空心心。这个样子现在说不要讲别的没弄啊，六万毛呢。他说看俺媳妇过路没得样没弄的，挂了。毛头啊，没样标准拽的，三千了，俺没样了。我都说看完了是喽，不也比我毛了？俺没比了，十个了，宝贝啊。这块交钱嘛没得样的路线，几没得胡边。过路过路没有钱了，不当收的了。胡路边叫做白当不上王宇啊。俺是哪个？哎，罗文杰了哇，杰某，喂奶，格拉伊，哈，别讲你哇，哪里的呢？吃了多少钱？哪门的？鸡，幺鸡，谁呀哇？不对嘞，这哪个宝贝？哦，他妈，二三米来八了嘞，叫来叫来，哈，还是美国人叫来是不？江东西北的，哈，这鸡也多少斤嘛了呗？阿拉叫木雷，就住亚西的家了嘛。那边没有啊，这鸡是比那边鸡的了。就搞这种鸡皮的呢，搿种龙眼白鸡吧的，哎。阿拉来木包亚西没？
อยากจะมีนกกุญย์ไปเลยจะกูรู้คนนี้จะจ้าอะไรมาเปล่ากูเลยพากุญย์ไปเอาเลยเปล่าจ้ะจะรู้เพื่อนดีทีนี้ตัวเองมาคนเราไม่ได้ก้าวไปเปลี่ยนจะพิลูกขนาดยังไงไอ้ที่เกิดจากนั้นพัฒนาไปจะกูรันที่อยู่จะลากันนั่นนี่จะมั้งแต่จิ๋วบาดเรียนจะหาดีเลยเพื่อนนี่แบบไม่อยากจะมีจะเลยเรียนจะหาดีไล่ส่งงานอะไรบ้างงูนี่ตัวเองมาจะซานี่เลยแต่ผมบอกรู้เพื่อนเลยเช่นเดียวที่ก่อนนี้สักครั้งประมาณนี้ลูกเอ็งเอาเปล่าชีเดียสรอกไม่อาทิตย์บิดาโหไอ้เราดูที่ใจไปที่แบบไม่อยากจะมีติ๊กพ่อไปไหนเนี่ยตัวพ่อไปรู้ยังไม่จ่ายเลยจ่ายเลยจ่ายเลยไม่รู้ว่าเนี่ยข้าใช้เงินแต่เขาไม่ใช่หรอกไปเช่าบ้านเนี่ยที่มันแอบเช่าสาวดาวกู้ตัวสิเนี่ยเนี่ยเนี่ยไม่รู้มีอะไรไปที่ไหนกันแต่จริงๆไปเลยทั่วใจแค่ไหนเท่านั้นนั่นน่ะมาเลยเท่านั้นมันแน่บ้าจีโม่ไม่รู้มาที่ไหนยังไม่เนี่ยลิถ้าโดนมาพี่แกยังพี่แกเนี่ยไม่รู้ทั่วใจแกจะบลูเอสอะไรตีจีดไปเลยต้องเอาลงข้างหน้าละสิโรตะพักกะหลุมยามะเทนเฮ้ยเจ้าเลยยาชิมิเปียวละห่าวละมึงตะบงเน่ด้วยละตรุกูบ่มาเลยกูเฉชๆไล่มาขึ้นมาเนาะอะไสมิเปียวเลยมึงโนเมยเนี่ยดิมึงตะบงนี่หมอบบ่าวยัวเดียะโมซุมาตาหมองทูบ่าฮะหมองทูอ่ะมึงโนโทจีนโนเลยดิห่าวละห่าวป่ะดิชิตะเคียนอานาชิเลยโซบิ๊อเจ้าโตหลุบ้าม้อเนี่ยโตบิ๊โทโลเลยดาบ่าฮะมึงโนกองนี่มึงโนกองนี่ฮะตรอต้องบ่จ่าละต้องยอมเดียวเราคันน่ะแกห่าวล่ะจีมองพูสุดแล้วกองอ่ะตะจี้โหลหลูမျိုးတော့อาคันเยอะเลยสุดแล้วแน่ๆตะติတော့หมอกูเนาะพี่รอตะจี้ตะเป้ต้องเอาโหลเลยโทจိတ်နိုင်เลยสุดอซ้อนซ่าเลยตีไม่บ่มบ่จุไอ้กองตุ้ยจินเลยอะยาชิเมโหจุ่ยหว่าตาจุ่ซ้อมมาไหนไปไอ้ตัวรอยาชิเมโหเป็นไม่มาคันมาเนี่ยจุ่กิสาจีโขไกลน่ะมาขอมาตาขอพี่ตามาโอเคเปียไอ้ชาชิมิ่งก็เราไม่จ้าอูล่ะมองทุกข์ก็ขอซะตะจี้นะลงอยู่ไปเลยมาขึ้นมาทีเนี่ยฮ่าเมียโนกองนี่ฮะไอ้ชาชิมิ่งขึ้นมาข้าวอชักควายเนี่ยคันหน้าเราปุ๊บปุ๊บนุ้ยดูอ่ะไอ้เช่ไม่ดีๆดูแกบ่บอกพี่ซาเจปริตานี่เอาขอพี่รอที่กองเนี่ยไล่วะล่ะยัสซะไอ้มองทุกข์สวยกองจุ๊ดๆหยอกๆได้ไม่จ๋าดูอ่ะชิมิ่งอาจารย์ตะกองจุ๊กจ้องไม่ติดเลยแล้วตะกาส่วนไอ้กองจุ๊กชิมวุ่นนี่เสียมาอย่าชิมตาไปที่ดาวอย่างเงี้ยตาเอง้องตาห่มหมอบงงาตาเออะแม่มาอากู้เสียฮะสรุปงาตาได้ชื่ออ่ะดิอานาชื่อได้ดูชื่อเนี่ยตาเอ็งอาชื่อหมดเลยงาตาเออ่าอะเมียแล้วเปียอะเป็ดชื่อได้ตัวอะเป็ดไปหมดด้วยเลยบ่าเอ็งอามาไม่รู้ตัวเฉิงขาแล้วไม่รู้ตัดติเว้ยโหลเลยจกก็တော့จกชิมมาไม่เตียราลงๆก็တော့อาเน่แต่ตัวบักก็วนมาเว้ยเอ้ตุ๊บาตาตัวอานาชิโลมาก็တော့อสวยอีเว้ยชิจกกูไม่ใส่กูเมลเผ่ดูตาเว้ยตาเผ่เลยตุ๊บชิมมาไม่เตียราเนี่ยมาเหมียวอเมรุเมตาซูท้าแกดิต้ายหมี่ด้วยต้ายเป้วนทวาดาเว้ยลิฮะกู้เมตาซูบ่รองตาเว้ยไม่จีเว้ยต้ายหมี่ด้วยโหลပြောได้ตัวอเมียกုံอยู่เลยอ่ะอเผ่ตาจกโตบ่มาตาเว้ยจีแก่ไหมซวยจกโตเดี๋ยวดุขะไม่เหมียวอูจกบัวมาတော့อเผ่ไม่ชิအဖေတို့သားစိတ်နာတယ်ဆိုပေမဲ့အဖေဟာအဖေပဲသားမပြစ်မှားနဲ့တတ်ကံကြီးထိုက်လိုက်မယ်သားတို့သားဖာစိတ်ချင်းတူပေမဲ့ခံယူချက်ချင်းမတူကြတာပါခံယူချက်ချင်းတူတဲ့နေ့ကြလို့ရှိရင်သားဖေတို့သားနားလည်သွားပါလိမ့်မယ်ငွေကလေးကအနားမှမရှိတဲ့အဖေကိုကျုပ်စိတ်မနာသင့်ဘူးလားအမေလူမန်းသိတဲ့စာအရွယ်ကလေးကအမေဟာလည်းအမေဟာလည်းအဖေနဲ့ကျုပ်ကြည့်ပြင်းခဲ့ရတာပါဗျခံယူချက်တူတဲ့နေ့ရောက်ခဲ့ရင်တောင်မှပဲကျုံနားမှာအဖေမရှိနိုင်ဘူးตาเหมาทุตาไปเพชรโหลเลยตาเจ้านี่มึงว่าไม่จีบวนน้วยกูล่ะถ่ะล่ะตาดอตาโหทิ้งเลยตาเหเนี่ยหมาดูเราก็เปลี่ยนไปแล้วล่ะไม่เหมือนเนาะอ่ะงาบาลงมามึงตัวชี้ถ่ะถั่วไหลเลยมึงอ่ะเนี่ยใส่จีบเว้ยกัวเราก็ไม่จีบวนน้วยปุ๊ล่ะไม่เข้าป่าวงค่ะยาชิเมย์อ่ะเมย์เนี่ยตื้อจินเนี่ยขอค้านแล้วลูกมึงยังซ้าชุบไม่จีหมาดูสุดแล้วเมย์ห่าวเด้เรายาชิเมย์อ่ะเมย์ตื้อจินดูตู่อ่ะตื้อจินน่ะเว้ยตู่ลาบ่จ้องไม่ไล่နိုင်หูอานาผีสันปิ้มหมูเหมี่ยวเลยสัวอะเราไม่ได้เห็นเนาะใช่ป่ะจ้องก็บาปิ้มมาลงมาทาได้ด้วยจ้องบ่รู้มาไม่จําเอ้จ้องบ่มาไม่เตียลาลงเองแหละอัตชินเล้ววินไม่เล้วเนาะสาจีจ้องตองปี้ไปเนาะกําลังตองซะใช่ดิกองก็เปียวเห็นเปียวได้เนาะล่ะเนาะหมองทุอตาตะจีขอลงมาไม่ไล่เองมึงก็งาวนี่น่ะย่องขออะไร
Tak sura tadi sih mesan jilai ni. Tahu. Nau jaman aku, nau jaman ni. Tahu. Ayo tolak bawa tahu. Tiada orang nak sama ni. Mau yang lu, tuai jenuh korai soin ni. Ini sih lulu tu lu kor no. Tahu. Mesti kalau nak tahu, lepas tolak bawa tahu no. Tahu no. Di lalu mio, ye di ukur dia. Biar si mio bahaya jutu mampu lu mega. Jo anak di bebo. Jauh jauh dua bu, cuma yang alu rezeki. Lalu yang kaya ni lulus so ina, jauh dua tahun deh. Jauh le ya si min jauh dua, lulu ayat dua biar, cuma jauh le mah jauh alung pi deh biar. Aku ya si min dua jauh balu pi am le, alung pi siapa biar? Jauh pi je na alung, kau mian pi zibi ni mau biar. Ji jauh awi, mau tu, min ada balu balu tu je le. Ah, ni kau ni rezeki aku biar mau biar ula, mau tu, mesti ada baham lagu. Jadi jauh aje kita nak korai soalnya, jauh mana jauh belajar baca jauh mesti belajar. Hei, mau tu? Ji, jauh mau tu korai ni dah. Kau ni apa tu nak? Siapa mau tu? Mau tu? Mau mana? Mau mana jual tu jauh macam aku lah. Jauh deh soalnya, apa yang lu cari tu dia? Jauh apa habis orang orang betul macam jauh. Eh, biar jauh siapa mesti ada lalu macam soalnya. Aku belum betul ni nak cina lah, jauh macam jauh. Ada orang kau ni ada bayi nak lah, belajar lah. Kau ni, mana tu nak cari cari? Mau main tadi ura cuci air dia, mau main, cuci dua, lalu bimla, cuci dua baju si mana? Mau main lupa mudi biro, cuci kan zaman si mana? Cuci segun zaman, baru amal biro. Cuci je nanti ni, mau main sungai biar main. Ha, ada tuji lom ni amula, balik, tuji tu muka lalu cuci tuji kamula. Mau tu, betul je ni mula dua. Macam mana tuji? Luri doha biar tuji lom cuci mula bau biar. Mau tu. Ti me, minga jang kau kau ti siapa me? Jo jang le tu jiti bah, ya. Tu jiti, jo zakam sahun deh uno. Hoke bah ya si me. Mau tu, dia bay ma, aku kono gue ni luka ane surau, mau main cah lah. Cah bah ne? Adi dia kau jo ti je ne bia, mau main sahun ane bi, mau main dua, bau su kau kau bi me. Ya si me ane bia, adi ni lewat lo, jo le sahun ane mana ne bia? Tan ni zaman tu jia, ya lah. Tapi bau su le kau ni ya, taman luri rumah bu bia, tegu panera. Tak jitu lumiu ada, terus dengan sungai le surau, terus tiru aro, tak jitu ada ane sungai aro. Eh rajang cuka, mangkuk lumiu jualai dah. Akuan surau, cuka biduri siya, madia kau kan tarik pesan lo, cuka di tarik. Oh, airi pesan ubi an lura surau, tapi awa le lura tu ka, aro kau mian babi cina. Ngalu ka, surau wena, ngada wena, surau sanye le lulu yeu bu, rajang, adi lulu ngah yeu jene, mesung nami. Ayo suruh jauh semua dah. Tiada logo lawan ni dah dulu. Cukup jangan doa mian siapa. Ngalu jenah dulu. Mian sahaja bin. Mian buat kulon piang le doang. Apa ni bin ni suruh yang gua. Jauh semua dah ada logo suruh. Jauh dekat sah sahu dek bumi no. Jomlo. Ya bau tu. Bila nak kerja? Ya bin jangan siapa bin belum jauh ni. Bin tengah mana? Ji. Tiap macam jauh dulu. Tapi main belum mian udah ji. Arau jodoh mana le ya mak? Aku jodoh apa lagi hei? Kau buat apa jodoh? Kau ni arau lor, terus ni terus jisim aku bagi balik apa? Jodoh arau cari apa ya? Kamu ha? Jodoh sekarang tu sedang apa? Jodoh cari apa? Masih ada jodoh dia apa? Alah, hodie bawa awi, di dalam mana naya lah, bujau tu ada di jauh ya. Hodie bawa, ojo lo bawa mati melu lah awi, ada cerita apa? Ayo lembu bawa kuah, ngaruh alam sini mulu, aku lupa awak yang kira apa, ngaruh macam bawa kuah. Baik pula ya, mau yang cukup lihat apa ni? Cukup dah lah, mau yang lebih cuma ki, tak kau mahu ya? Apa lagi kau tu nak bela bawa awi? Eh, jadi nak lepas lain macam tu mana kita ni nyai cina. Kebawa web itu lo, kita dah mula pak. Biar jodoh tu dia mula sekarang. Apa yang kau tu yang? Jodoh aku jodoh mah? Kami bu. Kebawa web ni dia, lama ni dia. Jodoh aku yang si dia, jodoh itu yang aku nak kira. Kau yang nak macam mana? Tapi dia belum ni terus awal ni, jodoh dia aku ya. Nampak macam orang dia ni ya. Jodoh aku jodoh. Sinar ni, sinar ni nalar kuat ya. Juga le tawu we udah begitu. Pakai dia we tawu mah,
ဒီစားပါတယ်ဘုဘောင်ရယ်ဒီနေ့ဘုဘောင်တို့မိသားစုပြန်ဆောင်တွေ့ဖို့အတွက်ကျွန်မြန်ဆုံးကြိုးစားပေးပါမယ်။ ไอ้ตรีบิ้วตะเปญชะเนี่ยเหรออ๋อไม่เตียร่าเลยจ้าเนี่ยเมียนเนี่ยรู้บ่ตาเองอ๋อไม่รู้ไหนเนาะอมีเอ้ขี้จี้กว่ากบ้ามีหลองนี่ล่ะเลยไอ้တော့ชะนินตึนเนี่ยตัวชะนินจ้ามาบ่เอ๊ะล่ะจ้าแม่อมีเสิมชั้นมาล่ะบ่ลูกคนเนี่ยคนเนี่ยไม่เตียร่าก๊อกตอปิดดูดิซิ้นเยเลยทุกข์ยอกตั่วฤดูปู่ทุกข์ยอกเอาหลุดตาเลยกูหลุมรู้ฤดูไปดิตาเองไงกันจ้าจ้าจุ๊ดุหลุมรู้ฤดูโตคั่วปิ้วเอาชุ่
lenda kami time ayah. Ada waktu lu tapi ada orang lain dia buat apa? Ami, ami ya, ami ya, yau jauh, mewujud dua kalau mewujud nak. Tapi bawa tak ni masang tahu teri beri dah apa? Tapi ya kan saja kita tidak ni. Tapi ya kita bayar orang, lugu lego niu, tapi mau lu suri, balik dia letak mati gaya ni. Tapi kurang le, ami ni inau jauh bima, tapi orang lu susu kan api, ayah nak kan gaya lu, telu mewah kan gaya ni le. ไอ้ราจ้าวมีตาสุดทุกข์ยาวมาสู้ลูกไม่รู้อยู่เป็นใครมีตาเพียร์ตอนไหนได้วันนั้นหรอกตาเพียร์เนี่ยมาตาสวยอ๋อตาเป็นลูกส่งพี่มาเลยเจ้ามาพี่เลี้ยงชิวนี่ก็มาเลี้ยงชิวไอ้เราเจ้าบ้ามากขนาดนั้นไอ้เจ้าดีร้ารอเจ้ามาเลยตุ้มยาพี่ลูกพี่เดียวชี้เจนเลยไอ้เราเจ้าพี่มาละมาว่าวตามมาว่าวลูกสุดอะกูข้ามากูเจนสาดมา เป็นอะไรกิจการสิ่งนั้นพายุบ่าวเปล่าเด็กๆอาจจะเรียนตัดจีบว่ะพัฒน์เรียนรู้เลยไปยาเลยที่นี่เราที่นี่มาอีกอย่างหนึ่งไปที่น่าชื่นใจอยู่ฮารีอาลวงเราหมายถึงเนี่ยจิตวิชาอาลุสิจันตาจาร์เลยเออหมายถึงเนี่ยข้อสอบอยู่จุดที่เขาเราไปเจอเนี่ยเขาบอกว่าตัวเราเด็กๆก็มีจิตใจเป็นสายจุดเดียวกันเลยเจ้าก็เราตัวเนี่ยเราดูด้วยลูกเราเด็กๆก็คุยมาเลยมองเปล่าเปล่าเจ้าปูตุยจีนนะพนันลุงเยอะเลยกว่า ไอ้เมียเนี่ยลุงเยอะด้วยเมียก็ช่วยสานี่ก็ตุ้ดยาวป่ะโอ้ตุ้มีเงาดำตุ้ดคนนี่เนี่ยจ้ะกูจะเนี่ยตุ้ดดาวเขาไม่ตื่นเลยอ่ะแต่เขาจะก็เสียว่ะจ้ะตุ้ดพี่เราชิดจังตีเขาอ่ะตุ้กูว่าเราคงแค่สันนิบาตเดียวจะไปมองเนี่ยท้องเนี่ยมาที่ส่งเขาอ่ะเลยตุ้กูเรียนเลยไปเรียนเด็กเจ้าจังแต่ลุงเมียคันสาเขาอ่ะเลยงั้นงี้เดียวเนี่ยพี่จะรอดูแลไปกว่าดูแลลูกพี่สมุนีจงลูกตุ้มไม่มากูยินจะถ่ายตั
ตุ้มไม่มาเป็นการเลี้ยงแกเลยวะเฮ้ยตุ้มไม่มาเนี่ยไม่เอาแม่ขึ้นบูเลยบาพี่รู้เลยวะ ไม่เข็นบูเลยบาพี่รู้เลยวะเฮ้ยเอาเลยไม่ต้องเอาสู้เอาไม่ต้องเอาเลยพอเราไม่เอาเลยก็เราจะเอาเลยอ่ะเฮ้ยเอาเลยกูรอเจ้าเท่าวะงามาตายไม่ต้องใช้แบบกว่าเฮ้ยเอาเลยเจ้าสั่งไม่บ้าเอาเลยวะงาเอาใส่ยืนตัวบ่บ่กูพันชั่วเลยอ่ะฮะเจ้าสั่งแต่เดี๋ยวเมนูว่าดีเวสซ่าเลยเวทาลูลูเสียเปล่าเนี่ยจ้าละกูไอ้ดอกเมนูกองนี่เอาตัวใส่ในเวงาอย่าไปส่งมาหรอกมึง เมื่อสาธิยาเจ้าก็โบกลีบกับว่าเปล่าถ้าต้องไม่เอาตัวบ่โอเคจงมีบารีตักขันรอไปพงยาขอลาละเลยจงมันมีเรื่อยมาเจ้าก็พงยาอย่างเดียวเปล่าเจ้าไปพงยาเจ้าก็มีเช่นสิ่งอื่นเนี่ยนั่นสมมาละไปมาหน้าว่าก่อนก็ดูมีโอโกเชมาดูมีโอเจ้ามาโกได้บีโอโกเชมาตุ้งจมวัดลุ่นละเชิดสิจามาตุ้งจมวัดลุ่นพูดส่วน ยกเชิดลุงเลยสิ่งเจ้าวัวดูดูบ่เจ้าก็เลยได้บีเนี่ยลุงยูด้วยได้วัววุ่นจริงเลยล่ะเจ้าอยู่เนี่ย
ดาจอมโตไลน์ตะมาดิชื่อเนี่ยส่งแม้นนี่แหละไอ้นี่มาปลิ้งส่งนี่ไม่ตุ้ยกูโหลผิดแค่อ่ะเนี่ยเมษันน่ะปิดไปตัวมัดดินี่ญาก็ไม่รู้อเมียวฉิบไปแล้วต้ายไปด้วยอัตตะส่งเองดูส่งเนี่ยเนี่ยเอาได้นี่เมียอ่ะกูโหลเนี่ยปองไปแล้วไตเว้มมาเสร็จแล้วเมษันน่ะปิดตัวพอทาเลยกว่าแต่แม้ทิสสาชื่อโหลดูเลยเนาะ จุดด้วยจุดแต่ในยิมบิโอเอามาแข่งยังไงล่ะใจดีแกทุเรศเนี่ยสิ่งนี้ไปเลยเอาตัวไปเลยผู้ชายผู้ชายตุ๊ดดาวดีอะไรกันอยู่ดีอะไรไม่ภาษาเปียกว่าขึ้นมาตาลูกขึ้นนี่อะไรไหม กูตัวเองกูตาวขึ้นตาแรงตัวใหญ่เลยมาเว้ยโอ้ยกูบอกว่าไม่มาเสียเนี่ยมาตีกูตะเกียบเปล่าตัวเดียวตะเกียบเปล่าอ่ะตัวเต็งยังว่าตามาตัวตาเปล่าเลยไม่ยอมมาเปล่าเนี่ยดีกว่าไม่งั้นตัวเนี่ยมันตีจ้าตีกว่าตีจ้ามาตาเปล่าก่อนเลยกูจะบอกว่าอันนั้นห้องสอนพี่มาบอกกูเออเดี๋ยวเขาด่าเลยเนี่ยตัวเสียเท่ามาตัวมีตาตัวชี้นี่เลยส่วนตีเนี่ยพี่นี่เนี่ยเนี่ยเนี่ยเจ็บตัวเองเนาะตัวเสียที่แกตัวมาเขาเดี๋ยวกว่า โอ้เชื่อผมแล้วเปล่าโอ้ไงยังแต่ไม่มานานกว่าหนูเนี่ยเอาถึงต้องไปกูไปทำงานกันเนาะโอ้เชื่อผมแล้วเปล่าโอ้บ่าวตีตัวเองรู้เรื่องมั้ยบูโจโซ่เลยไล่แขกเลยเปล่าไม่รู้อะไรกว่างาคู่เว็บเป็นไงงาคู่ทัดตาลูกชิงบ่าวว่างาเย็นมีตัวมาบอกว่าแล้วแต่มึงหนูงาใครนะบูโจโซ่บ่าวตาลูกด่าเลยไหมโจโซ่อ่ะมันไม่เปล่าเลยอ่ะเฮียไอ้เด็กบ้ามึงเนี่ยเฮียพ่อแกเคยได้ตัวไอ้หนูงาโจโซ่ทำอะไรมาก่อนเห็นไ
ခီတော့အခုပဲပြင်လိုက်မယ်နော်ကောင်းပြီကိုကြီးတအရန်အောင်တော့မှာနော်အဲ့ဒါတော့ဟာဒီကွာလေငါတို့လိုက်လာမယ်လို့လုံးဝထင်သားမှမဟုတ်ဘူးဒီငါတို့တွေ့သွားရင်အရန်ပြော်သွားမှာဟုတ်လားမပြော်ဘဲစိတ်ရှိသွားရင်ကိုကိုကိုလမ်းလို့လိုက်လာပါတယ်လို့ပြောလိုက်ကိုကိုစိတ်ရှိမှာပေါ့ဟာငါအကုန်စဉ်းစားထားပြီလားအင်းလေအဲ့ဒီမှာအရန်ညံကောင်းတယ်မီမီပဲလေတည်ရမလားမီမီငါတို့ခုသွားမယ့်ရွာလေးကတာယာမယ်ဆိုအရန်ပြော်ဖို့ကောင်းမှာပဲနော်မตายအောင်ဆိုရင်တော့မိမိရောက်လာတော့အကောင်လုံးตายရသွားလိမ့်မယ်အဲ့ဒါဘာမှဆင်းမယ်နော်လေကြီးညံမောင်းပါလားမင်းတို့ညံရောက်ချင်တာဟဲ့ဟောလေကြီးဒီလိုလည်းမောင်းပါအောင်ရွေလည်းပြုတ်ချောက်ကုန်ပါအောင်မင်းမိရဲ့နင်ကလည်းအမျိုးမျိုးပဲသိတယ်你那不对的嘞，把电脑先开那嘞，把灯关了。妹妹耶，新的家嘞，妹妹耶，你那嘞 USB 插了开那都，怎么样也没丢呢？哎呀嘞，嘿，你那我没嘞嘞，你那也不对嘞喽。哈，瞧那里啊，塞几百个，啊，太阳老晕了，没对嘛他，你那都怎么样带你的？怎么样带你的？现在你跟我说。没出来嘛乌。အကောင်ချွေအကောင်ပေးနေရမှာပေါ့မပေးနိုင်ပါဘူးငါဘာလို့လဲဆိုတာနင်တို့သိလားမသိတော့တည်းများတိုက်တာပေါ့သိမှတိုက်ပါမလားအေးမသိရင်မှတ်ထားငါနာမည်ကမေမီတဲ့ငါကူကပလိတ်ရာရှိအဆိုင်မီတယောက်ပဲနင်တို့အားလုံးဘာဖြစ်သွားမယ်ထင်လဲဟာငါတို့တော့ကန်လာတာတပီကွာလူဘာပြန်မေးဆိုရင်ဒါမှသူ့ကိုပလိတ်ကြီးစရာငါတို့လူတော့တောင်းလို့ရမှာလဲမေမီတိုးတယ်ငါတို့တကယ်လို့မထင်နဲ့နော်လောက်ပါလောက်အောင်ပါနင်တို့အကောင်ပလိတ်လာမရွေးလေငါတို့ကနင်တို့姐姐那你就嘛来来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 老婆
ไปเลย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 ไป
လားရှင်ဒုနမယမင်းမီတဲ့သူ့နမယခရီးရှင်ပြောရလေအမိဆိုရဲသူတယောက်မှမပါဘူးအဲ့ဒါအမှတ်တာဟာမျိုးဆိုရလဲစွာလိုက်တာအဲ့ဒါကျေးဇူးဆက်တာလားမင်းအလိုပဲပြောတတ်လို့ပါရှင်တမျိုးမထင်ပါနဲ့နော်ရှင်တတ္တိကိုမင်းမီသဘောကျတယ်ဒါဘာဖြစ်ပြန်ပြီလဲဟောအမိကစကားပြောပွင့်လင်းလို့လေပွင့်လင်းတယ်ဆိုတာယူသားမှုရှင်ဒါနဲ့အခုရှင်ကဘယ်လိုသွားမှာလဲကျုပ်ပြောကျုပ်ပြောမှာပေါ့ဘာဖြစ်လို့လဲသွားမယ့်နေရာတွင်အတူတူသွားခြင်းလို့ပေါ့ခရီးတို့ကလက်ပတ်မင်းရောသွားမလို့ပါဟုတ်လက်ပတ်မင်းဆိုတော့ကျုပ်ရပါဗျဟုတ်ဒါဆိုရင်အတူတူသွားလို့ရတာပေါ့မမီကူကလည်းအဲ့ဒီကပလက်အရာရှိဟုတ်ဒါကြောင့်လက်ဆရာကြီးဟိုသူ့နောက်ကိုလိုက်ပြီနော်ရုပ်ကလည်းဦးရားစရာအမလေးလမ်းကဒေါ်လေးရယ်မင်းတို့ကဒေါ်လေးအိမ်ကိုလည်းဝင်လာတယ်ဒေါ်လေးတောင်လည်းလမ်းနေဆိုတော့မင်းတို့လူကောင်းတွေမှာဟုတ်ရဲ့လားဟမ်ဒေါ်လေးမှာတမိုးရှိတဲ့ပစ္စည်းဘာမှမရှိပါဘူးကွယ်ဟုတ်ဒေါ်လေးကဒေါ်ခင်ပို့လိုက်ရင်ဟမ်ဒေါ်လေးကိုသိတယ်ဟုတ်လားတော်မင်းတို့ဘာလုပ်ရလဲကျွန်တော်တို့ကဘုဟုတ်ကျွန်တော်တို့ကဒေါ်လေးရောက်တဲ့တွေ့ကျင်လို့ပါမင်းတို့တွေ့ကျင်လို့ဒီမှာမရှိဘူးကျွန်တော်သိပါတယ်။နေစားမအောင်မင်းဘာလို့သိရလဲ။ဒေါ်လေးယောက်ျားဥပဥလာမင်းတို့ရွေချက်ကပါလေ။အတော်သားရောက်လာပြဿနာဖြစ်ကုန်မယ်နော်။လွဲမှဆိုလို့မေးတာပါဒေါ်လေး။ဒေါ်လေးယောက်ျားပုံရုံပြောပြပါလိုက်။အတော်ယောက်ျားရုပ်ဖြောင်တယ်အသားညိုတယ်။ညာဘက်မျက်ခုံးမှာမှတ်နေချစ်တလုံးရှိတယ်။အတိကျပဲပြောလိုက်။ငါတို့ပြင်မရကြုံနဲ့ပြီးသွား။မင်းတို့ကြည့်ကထူးဆန်းနေတယ်နော်။မင်းတို့ဘာလုပ်လဲဆိုတာမပြောဘဲပြန်အတော်ခွင့်ပြုမှာမဟုတ်ဘူးနော်။ပြောမှပါဒေါ်လေးရေပြောချင်လို့တိတ်ချအောင်ကိုဘင်းနေရပါ။ကျွန်တော်တို့ကအတော်ယောက်ျားဖို့ပါဦးရေတပည့်နေပါဟဲ့ကိုဘာဝဲတပည့်တွေဟုတ်လားဟုတ်သူအခုပေါ်မှာလဲဟင်ဟုတ်နေရောကောင်းလားဒီဘက်တော့လာပါလေလေဟုတ်အတော်မင်းကဖြေချပါအောင်ကွယ်ဒေါ်လေးတို့သားမိကိုတတိယတာလွမ်းတာလွမ်းကျန်တာအကုန်ကောင်းပါလေဒေါ်လေးဟုတ်ပါရဲ့ဒေါ်လေးရေအဖွဲနဲ့တောင်းဝင်ပေါ်တစ္ဆာရှိလွမ်းတာရေပြီးတော့အတော်တို့မိသားစုဒုက္ခရောက်မှာစိုးလာရဲ့ကြောင့်ဘူပါဦးတယောက်တည်းကြိတ်ပြီးခံစားနေရတာပါဘူကျော်စောလှုပ်လိုက်လို့ကျုပ်တို့ထွက်လာခဲ့ကြတာပါဒေါ်လေးတို့ရှိရဲ့နေရဒေါ်လေးတို့အဆင်ပြေနေတာယူတာဘဘဟုတ်တင်သူတိတ်ပြီးဝမ်းလာမှာဗျဟုတ်တယ်ဗျာဟိုသူအတွေ့အကြုံဆိုတာသူ့သားပဲဒေါ်လေးသူ့သားပေါ်သူတောင်းမကြည့်ခဲ့ဘူးတဲ့သူ့သားသူ့မုန်းနေမှာပဲဆိုပြီးသူအမြဲပြောနေတာမေးမေးမေးခိုင်းတယ်လို့ကြောက်ကုန်ပြီးခဲ့ပြီနော်တာဘယ်တော့ပြီမေးအမေနဲ့သူတွေကသိလားဟုတ်ကျွန်တော်တို့ကဥပဝီရဲ့တူတွေပါဗျာဒီအကုန်နဲ့ဆိုညီကဝမ်းခွဲတော်တာပေါ့ဗျာအဖေကမတွေ့ရကြလို့ဝင်ခဲ့ကြပါဆိုလို့ဝင်လာခဲ့ကြတာအခုနေကောင်းတယ်မလားဟာမင်းကားပေါ်တာမမြင်ဘူးလားအမိုးလျှောက်မေးမိတယ်ဟောဟဲ့သားအဲ့ဒါအဲ့လိုမပြောရဘူးလေဟုတ်ရပါတယ်တော်လေးဟိုကကျွန်တော်ကအကြောင်းသိပြီအခုဟိုကျုံလုံးလေးကျုံစီလဲလဲပါလားဗျာဟာမအဖေဆိုလည်းမရှိဘူးအဲ့တော့အဖေမျိုးတွေလည်းငါမသိချင်ဘူးမင်းတို့မျိုးတွေအားလုံးလည်းပြောလိုက်ငါတို့သားမိနဲ့လုံးဝလာပြီးမပတ်သက်နဲ့လို့အခုမင်းတို့ကိစ္စပြီးမလားပြန်တော့တော်သားအတွက်အတော်တောင်းမမှန်ငါတို့လေနော်ရပါရဲ့ဒေါ်လေးရေကျွန်တော်တို့ကြိုးတက်သွားပြီပါကဲတမလီငါတို့အချင်းချင်းပြန်အောင်ကွာဟုတ်မင်းတို့ဆရာလို့ပြောတော့နော်ကျမ်းမကြီးကူးဆိုင်ပါလို့အတော်မှလည်းဒီလိုပြောပေးဦးနော်ဟုတ်ကဲ့ဟုတ်ခွင့်ကြောင်တော့ကျွန်တော်လာခဲ့ပါအောင်အေးပါအေးပါကွယ်အေးပါနော်သူတော်ကောင်းကြီးအနေနဲ့ရှင်းပေးခင်ပါစေငါဘာသူလဲဆိုတာနင်တို့သိတယ်နော်သိပါတယ်ပါဘသူလာကြွရဲဆိုတာလဲနင်တို့သိတယ်နော်သိပါတယ်ပါတယ်တိရဆိုရင်နင်တို့ဘာလုပ်နေရလဲငါဘယ်ချိန်ထိစောင့်ရမှာလဲတကြီးကလိုက်မလာနေလို့မာထားလို့ပါမာလေနင်တို့တကြီးကိုငါကယူဆိုက်ရမှာလားခေါ်ဆိုရင်ခုစိတ်ရင်သွားခေါ်စမ်းကျွန်တော်တို့တကြီးကိုမမလေးကယူဆိုက်နေတယ်ကျွန်တော်တို့ကလည်းယူဆိုက်ပါတယ်မလဲရပါဘူးမာလေနင်တို့တွေလေငါ့ကိုပြန်လိုက်ရင်သေပြီသားမှတ်ဗျာကျွန်တော်တို့ဘာလုပ်မှုလဲဗျာကျွန်တော်တို့မရက်ဆက်ပါတယ်ဗျာတိတ်ဆန်းအခုဘယ်ချိန်ရှိပြီတော့ဘုံကြီးစွန်းစားချင်းတုံးခေါတော့မှာမာလေအေးအဲ့ဒါပဲဖုန်ကြီးစွန်းစားချင်းရောက်ပြီဆိုမှတော့ငါတို့လည်းဗိုက်စာပြီပေါ့နင်တို့တကြီးပြန်လာမှာငါ့ကိုကပြန်လာမယ်ဆိုတော့ငါတို့ကဘယ်လိုနေနေရမှာလဲအဲ့ဒါများစစောအောင်ပြောဦးမလေးရေကျုပ်တို့စားပြီးသားအကြံရှင်ရှိပါသေးတယ်ပါန
Mình nó xa bị dạy nếu ngã xa mà là. Mô mà lì ế, chú đu à xí đọc bí bà rà bà, à dễ mộ bà nè bà, chú gà thế nghe đu bà. Hô bà rè mì mì ế, nế xe gùi xo lại bà rò, chú đu à nếu chú đu à chào nè dạ bì. Hô bà rè mô mà lì ế, mô mà lì xa nhìn hà xìm bíu bà, chú nó gồm lô bùi bà. À xù lè mà xô bà. Mì mì, à chì nì chì à, dì à thăm mê nà hìm, ngà lù xa lù xì bì mèm thì ngà. Xa chì nào bíu bà mô mà lì ế, cao nhìn bà mô chú đè bì mô, ô gồm yà bà rè bà. Nế nô bà rè bíu nè à lè, ngà xa chì nà, cà phì yên nè kì mô. Bia? Mô mà lì. กูบ่ไปเช่าตั๋วเนี่ยแหละมะมาเลยอ่ะเลยย่าหลองเนี่ยกูก็ไม่มีอ่ะหรอกอมอไม่ปิดอยู่บ่มะมาเลยอ่ะดีๆดอกกูสิไล่ล่ะเนาะหุบล่ะดิกูก็แล้วไล่ล่ะบ่ไล่ล่ะกูไล่ดอกว่ะตะจีลูกค้ายอมเลยเนาะอย่าซูอูดะ 20 ပြောနေမင်းတို့ငါညီမလေးဘာမှမကြွေးထားဘူးတဲ့တကြီးတကြီးတပည့်အဲ့တော့သုံးမကြောက်ဘူးလားဗျမင်းတို့ကလည်းကွာအဲ့လည်းပေါ့အဲ့ဥချင်မှာပေါ့ကွာဟိုဒီကဗာများစားကျင်လို့နေမသိဘူးဗျာကိတ်မုန်တယ်ဟုတ်အဲ့ဒါတော့ညီမလေးဒီရောမှာညီမလေးစားကျင်တဲ့ကိတ်မုန်ဘလို့ရှိမှာတော့ဖမေးမဲစားတော့ကဲတကြီးစီစဉ်လိုက်တော့ဗျာဟုတ်ကဲ့အစီမရသေးပါနဲ့ဟောင်းနေကြက်တကောင်ရိုက်တက်ပြီးတော့ဘူးသူရဲ
တကြီးဆိုတာတူလားဟုတ်ပါဗျာဒီရွာမှာဖြစ်နေတာပြောအကုန်စင်ပြေစေရမယ်ဒီရွာကမောင်ထုကိုတိတာမောင်ထုမုံဆိုးမှာသာလူရန်ကပါဒီမလေးကမောင်ထုကိုတိလို့လားဒီလာလမ်းမှာစုံခဲ့တာကိုကိုရဲ့မလေးဘာဖြစ်ဖြစ်ကြသေးလဲပြဿနာရှာရဲဆိုရင်တော့အခုချိန်ရင်သွားဖမ်းလိုက်မယ်နော်အဲ့လိုကောင်မျိုးလှထားလို့မဖြစ်ဘူး तू ကပြဿနာရှာတာမဟုတ်ပါဘူးမိမီတို့ဓမြတိုက်ခံရတာကို तू ကဝင်ပြီးကူညီပေးတာဟာဓမြတိုက်ခံရတယ်ကြီးဒါဘလို့ဖြစ်တာတော့အခုချိန်ချင်းစုံသားတာကွာဖမ်းမယ်ကိုကိုရဲမလို့တော့ပါဘူးကိုမောင်တို့ဆုံးမလိုက်လို့လေအဲ့ဓမြတွေကြောက်ချီးပါပြီးပြေးသွားကြပြီကိုမောင်တို့ကလေတော်တော်လက်တံမြောင်တာကိုကိုရဲဓမြတွေဆိုလှုပ်ချိန်တော့မရဒီကောင်ကြောက်ကုန်မမိပါဘူးဗျာအပြောသမားဆိုရင်လေစိတ်ဝင်စားအောင်နော်ပြမှာကြုံရင်ကြုံဆုံးပြဟုတ်ပြအောင်မှာလူရယာကျမောင်နဲ့တွေ့နေချင်တာတစ်ခုပဲရှင်ဘလို့ဖြစ်ပြီးလို့ဘဝမျိုးရောက်လာတာလဲနောက်တစ်ခုကဒီဘဝတည်းကနေဘာလို့ရုံမထွက်သေးရလဲသူမွေးထားတဲ့ခွေးတကောင်နဲ့အစားတူစားရစားကျမောင်လိုမိမမျိုးတွေနဲ့ကြားတော့တဝိုင်းနဲ့တော့တူတူစားကြကြလူလူချင်းတူတူဘာလို့လို့ခွဲခြားစံခံရကောင်းကောင်းမလာပါဘူး။ကျမကမသက်မိမဲ့ကာသန့်ပါလေမရဲ့ငှားတော့လိုက်။အိမ်မစိတ်ထားကောင်းတဲ့လူတွေတော်တော်များတယ်။ကျမတို့ကိုဆောရှောင်သွားကြရပါမယ်။ဘာကြောင့်များလဲကွယ那來大爺哦哦哦叫子家裡追不丟了寶妹誒母裡家大母就我搭了阿妹到那地的路丟丟往弄來呢說嗯得過錢沒費啊啊妹寶寶姐家都丟了沒就過丟往弄了吧得過錢嘛母阿妹丟也就丟逼打呗哦大爺阿姑姐呢阿妹不丟呗搭丟你了裡大爺給丟寶搭丟的阿將好ကမလို့မေမေဝင်ခဲ့မယ်နော်။ဩငါသားဒါကြောင့်ပြောနေတာ哦။ဩသမီးတို့လာလာလာ။ဟဲ့နင်တို့ပြန်လို့ရပြီ။ဩကိုကိုမင်းရင်ငါရွာထဲကိုအလဲသွားတယ်လို့ပြောလိုက်နော်။ဒါပေမဲ့ကိုကွားတုံနဲ့ပြန်လာမှာမဟုတ်ပါဘူးဟုတ်တယ်မလား။ကဲကဲသွားကြတော့ပြန်လာတော့။ဘာကြီးဆိုင်မှာရှိလို့လဲ။မ
กิ๊กซ่าอ่ะกูมาเอาถุงเองโหเล่ลาจินโหลพี่ก็เลยชวาเด้โหชอบกูค้านมึงโหไลฟ์บ่เป็นมั้ยล่ะอ๋อกูมาไม่ค้านได้สิดิเอ๊ะตั้มตั้มไม่บ่มาค้านได้อูเลยอ๋อไม่อ่ะดิอย่าว่าเด้เอ็งเชียนอ่ะไม่ค้านหยังมูซอเลยเปลี่ยนเอามั้ยบ่โอ้ๆๆๆอะลุแล้วบ่เปล่าว่ะโหโหไม่มีโหจกว่ายวาเลยไล่ปะโหโหไม่มีเนี่ยกูไล่ยาชีอ่ะล้วยตัวโหลชิงจกตะกาเนี่ยปูดิเปล่าเนี่ยมาว่ะโหจกไม่เปล่าจิงบ่ผิดโ
ตุลูเว่ฮะมาส่งได้บ่มิมิแลตุลูตั้วโลกูกูก็กูหมองตุลูบ่มาบ่เปล่าสิอ่ะมิมิอ้าลงตาวินอยู่เว่อ้าสุผิดล่ะตาเอ๊ะอะน่าเสียตาเอ๋เล็บเป็ดไล่บ่อ๋อตะเม้โหตอเลือยัวเลยมิมิเนี่ยอกงละติล่ะเนาะตาเล็บเป็ดเลยตาเล็บเป็ดเลยดิตั้วบ่ตาเอ๋แกอะสุต้องเลยเปล่ามิมิงารู้ยัวล่ะตรงอ่ะยัวไปมาจากไกลอยู่แกเลยไอ้จากไกลนี่ตั้วกำไรเอ๊ะกำไหนเกกำไหน ก็มาดูไอ้จากันอย่างไรปุ๊บเนาะตบไปเลยไม่ก็เลยปุ่งหันเลยปุ่นเล่นไหนเยอะจริงเนี่ยงาตาเลยห้ามส่องได้แต่ดูสุดหรอกลูราได้รับปูจารมันเนี่ยดูเลยเฮียเตะจ่าเลยเนาะเตะจ่าไปเลยเนาะเขาบอกเปล่าเลยตัวเจ้าบ้าอุ้ยปุ่งนะบูบ้าอุ้ยเนี่ยยาไปไม่คงมองแม่เนี่ยจีอาทิ้งจ่าไปเลยเนี่ยจุดดูมันยามาอุ้ยเนี่ยปีรอบบูบ้าอุ้ยตาเลยจุดดูเนี่ยมันเต็มอีอาก็มองแต่อยู่เนี่ย ก้าวหนึ่งกว่ามาดูตู้ซิวหนึ่งไงลูกศิษย์มาดูเพื่อเรื่องอาพิธีลูกบ่าวดูเรื่องสุขที่ตอนนั้นไงกว่าตีดอกเลยไม่ทิ้งเดียวทำยังไงตู้มาพิมพ์ชิวเลยโอ้พิมพ์เนี่ยปัตเตอร์มีรู้สึกลูกศิษย์แล้วมันปัตเตอร์เนี่ยไอ้เราดอกไม่ได้กว่าจุดดูว่าพิมพ์ดูรู้เปล่าดอกมาไอ้เราพิมพ์เนี่ยตู้ตาพาเจน่าตีดอกเลยว่าไปพิมพ์แล้วไม่ได้ถ้าส่วนตู้ว่าดูกันธรรมดาเปล่าเปล่าเฮ้ยยิ่งสุดาเลยสู้มาไข่ลูกก
บ้าหมู่วะเนี่ยกว่าเราพวกเดียวอาโก้เนี่ยตุ๊ดเดียวผิดละมาวะอาอย่างจุดตาจิเนี่ยกว่าบ้าเลยจุดตาหมดเลยโคชัวร์ตัวเดียวไปด้วยมาอ่ะเปลี่ยนตัวมาส่วนจุกกูตีไปยันตัววะไม่โดนเลยจุกเลยเพี้ยนได้มาส่วนเราก็เปลี่ยนตัวได้กว่าว้าวบ้าเปลี่ยนเลยโอ้บ้าเดินจ้าท่าเลยเฮ้ยคงไม่ลูกค้าไหนปัตตาบีรอไปเลยดิชี้เช่นหนึ่งเนี่ยกว่าไอ้เราจุดรูปการณ์เนี่ยบีรอตัวอะไรอะไรในท่าไทยนะเส้นยังมาเพี้ยนไหม แต่เราเห็นดาพี่แม่สิบ่ะตีในวิดาไปบ่เบาเลยอันนี้ก็ตีเห็นเส้นยามาวะเจ้าก็เย่บ่เร็วเจ้าไม่ตัดแต่สูงเยอะบ่ขนาดนี้วะเจ้าดูว่าเยอะจะได้เปลี่ยนบ่ด้วยเฉยที่รู้ดีเลยยังดูเยอะใส่บ่ด้วยเอ็งอะไรเปลี่ยนได้บ่รู้เลยวะไอ้เดี๋ยวบ้าบุญอะไรบ่เบาเลยเจ้าทำมันอยู่วะเลยตัวเองนายเองตายเองใครเนี่ยรู้ว่าได้เอ็งมาทำยังเจ้าทำมันอยู่วะเลยวะกูทำมาดูรู้เรื่องปิดหายเลยวะเฮ้ยล่ะ ตัวเพียร์ผมรู้ว่าเป็นส่วนเองจุกุรันด้วยผมเล่าเรื่องผิวที่ไหนเนี่ยพาเพียร์ลงตัวมีบาร์เนี่ยอุบ่าวเนี่ยดอกเข็มบัวเองจุกตัวอันดูแก่อะไรเขาบาร์บัวบัวตัวเล็บมันยังมาชี้หน้าบาร์ตัวรูปที่ถ่ายด้วยเฉยเลยอะเนี่ยน่ะเราเอาลงกล้องมาเนี่ย โอ้ดอกเข็มบัวบัวอู้จะไม่กู้เสร็จหรือต้องเปลี่ยนอะไรดีตัวรูปกระตาวันที่พิมพ์เลยตัวรูปกระตาวันที่เกี่ยวอย่างดอกเข็มบัวน้าเล่นไหนมาเลยเดียวแต่แกน้ามันไหนไหนนะตัวตาบัวอู้เตะดีแล้วแข่งจะมึงไม่เอาผิดแต่มาเลยผิดแต่มาเจ้าว่าพี่สูบไปไหมตัวข้ามาตัวมาด้วยไอ้เราตัวยืนในมาเลยเจ้าก็พี่ใหญ่ลูกไปเข็ดไว้บ้างเลย เจ้าอยู่ในมาชีดีนะปัทมาเจ้าได้ไหมดูดิอาเจ้าดูมิวตัดดิอาเจ้าเอ๋อพ่อไอ้เดียวตุรุปิดาดูด้วยเป็นเนี่ยชีบ้าเลยเปล่าบ่าวบ่าวตาเจ้าตัดด้วยไหมเปล่าเช่นนี้อาเราจะย่างเสียงเปล่าเปล่าตอนนี้เราจะย่างเข้าไปไหมถ้ามาเลยบ่าวเรามีตาดูเปลี่ยนสูตรมาบ่เปล่าขมิ้นเราดูดีว่าเจ้ามีตาดูได้ปุ๊บอยู่ลูกอับปาย จะดูเดี๋ยวว่าลงกูไปเลยโอ้ยว่าวุ้ยดีกว่าเนี่ยทำไมไปดูเตะกันเลยสุราเราจะดูได้ไม่ดีกว่าจะว่าดีกว่าเราเซ็นนี่เราไม่ใช่ก็มา
โอ้พี่น้าหยัวลุรจุบไปเปล่าล่ะเป็ดอ๋อเฮ้ยโอ้บ้ามาเลยไม่เปล่าเว้ยเนี่ยจุบก็ไม่รู้จริงนะกูมองดูอ่ะอไตไข่เลยจอดะโลสกาเปล่าแล้วป้าเนี่ยดิจิเหรอจม้าเมียมาတော့ยาจ้าก้องเดียวเยอะเยอะชิเนี่ยอกုံชิเหรออะหาจ้ามุโลมิมิตบอจ๋ะเฮ้ยโอ้ฮะเปียไม่ทําเอาล่ะเลยอ่ะบ้ารู้อ่ะมาเลยโทรไล่ล่ะเลย บ่าล้อมาเลยโทรไล่ล่ะเลยอนูแล้วเนี่ยชวยก้าโหไหนพ่อเจียนนี่โทรไล่ล่ะชินพาเลยเปล่าเนี่ยล่ะเลยบ่ตัวอนูบีบ่ชวยก้าโหไหนนี่โหล่ะชินเนี่ยแม่มีลีอ่ะไอ้หมองทู้ซวยอนูกองอ่ะเมมีลีโหลตําโมชิชวยก้าโหไหนพ่อเจียนเนี่ยล่ะเลยอะจังโทรไล่ล่ะตะจี้ขะพะมาอานาชิเลยซุบิ๊อหลูบ้ามัวเนี่ยเนาะเฮ้ยอ่ะไอ้เราเมียบ่าล้อชินโหล่ะฮะตะจี้อะคูเพ็ดตาจม้าชิมาผิดตาเนาะหอดเลยเมมีเยกูกูล้
啊，老公，我没命了。没命你上哪不？是哥哥那带没？谁又开没？俺老没老没命。俺老没老谁就没说人。哥忙着接那点地，先找买来。妹妹，哥地娃子急呢，就俺那点不老嘛不找买来。哟，哥哥你看着，妹妹哪里比咱嘛？这几百皮皮，就俺那百皮皮，哪里都要找买呀嘛嘞，先找买来。这个不如找买买来表。是俺抽查了手了，顺便抽看来不？俺老没皮肤里边，这都是呀，就俺老有的哎，卤鸡边。卤鸡属于卤鸡皮刀呢不？过斤啥这多啊？过忙着。都抽了。好，俺老记着嘞，没留王妹妹。抽没那么抽了。妹妹，妹妹啊，给我抽看嘛，今天嘛。咋办嘞？给我忙抽呀，都抽来什么？抽了表呢？喏，抽。哦。咋办不？来，刚才给我忙抽。听没听到不？这个。都是个看啥啥，不叫做那个来看你们那个，这当然小狗了嘛。好点，那我不叫做。对呀，这几千万币也骗了。哎呦，哎哪里买的？不来的呀，钱钱我来呀。没人来过，俺对吧嘞？哎，看到了来过，这钱也请你继续别开车了，讲。妈嘞，我养你的呢啊！老板们又说了，对呢。嗯，对呀，把我也扒皮了嘞。把文件哦，我交代不完哦，我都留了没丢你妈嘞。不留没丢啊，哥哥。老板们说，你妈嘞，你来当兵，还比没我养你。妈嘞，我怨你了。你妈嘞，也没对了没呀吧？我表嘞没丢，说了。这药龙啊，被人家弄来的，我瞅着不难，没丢。他记住了啊，这药龙啊，脚皮有点阿塌的都。我你妈的，有点不难的，他只有有点让我弄你了。你妈的，妈来了，哥哥表进来了。哥哥表的啰嗦人，他记住了，这药龙我瞅着都。这俺家当母了，谁也没抱。你妈的，来嘛说了，过年来都，过年啰嗦的，你妈的什么愁了？哥哥你妈皮的，你妈的对咱尽力也没了。俺说哥哥来买这药来，他妈把断嘛不？俺老了，偏没看来嘛，喏。多少你妈的？这刚好干嘛表呢？哥哥说，我舅母现在呀，热天洗肥皂，地里压力一大问啊，他几下被过年背呢。你妈的叫那闹些么皮包子呢？多巴了哥哥耶！你妈的哪么来的长瘤么表盘呢咯？你妈的别表白你去呢！你妈的我生你养了，别来嘛喏。刚那帮你妈的，过生日没买的。哥哥喏。亚西梅，哦，妹妹表当你妈的亚西梅，我今朝没讲着，妹妹有么事玩来着？哼。哥哥，带侬带咪，姑妈爸妈来表明嘞。妹妹，哥爸还表他呢，哥这个娃还表他吧，妹妹。你妈哩，我三年里说也没听嘞。哥哥又来也加了，你妈哩利用嘛生意经的嘞，所以呢，多了你才心情不好。叫侬去哪？刘正在路边玩，小心点。刘正，刘正咋办嘞？妹妹，我大爷了，我可以叫的。我可以，现在嘛，你也来。姐，提包奶奶做人，
ကျုပ်တို့စီယိုနာတီကိုတပုံနေကတ်လာပြီနော်ခမရရွာသားတွေကိုခမရမောင်းခတ်ထားတာလူစိမ့်တွင်အကြောင်းကြားပါလို့ဟုတ်ကဲ့ကျွန်တော်စီနေလည်းပါပဲရေကြတာဘာဖြစ်တာလဲဟုတ်တယ်မယ်အော်ဇန်ကတော့ကျုပ်လက်ကြားလာတာပါဒါပေမဲ့ဘာဖြစ်လဲတော့ကျုပ်မသိဘူးကြာခကြီးရမရင်းရင်းနဲ့ခင်မသားရဲ့သွားရလာတာတတိထားနော်သားဘယ်သွားသွားဘာလို့လို့မေ့အတိပေးရမယ်လားသားဩစိတ်ချပါမယ်ရဲ့ကျုပ်ကြောင့်အမေစိတ်မဆဲစရာပါဘူးငါသားအမေကိုစကြမ်းတော့ပြတ်တာပဲဟွန်းကျုပ်ကအမေကိုစိတ်ဆင်းအောင်ဘယ်တော့လုပ်ဖို့လို့လဲကဲပြောပါတကြီးကိုသားထိုးခဲ့ကိစ္စအမေစိတ်ချမ်းသာမယ်လို့သားထင်နေလို့ဩအဲ့ကိစ္စအမေကိုကြုံရှင်းပြပြီးပြီလေဗျာပလိမင်းရဲ့ညီမထိုးကန်းလို့ထိုးရတာပါလို့ဘာကြောင့်မထိုးထိုးပါသားရဲ့သားတို့အန္တရာယ်ရှိတယ်ရှင့်မှာလေတာရကတွေအများကြီးပဲအဲ့ဒီကလေးမတွေနဲ့သူ့ကိုပြန်သွားရင်တကြီးကဒီတိုင်းနေမှာမဟုတ်ဘူးလေသားပြန်ပြီးအဆပ်ဖို့အောင်မှာပဲအမေတို့ကနောက်တူကပြောင်းအောင်မထင်ပါနဲ့သားရဲ့မတရားမှုကိုကြောက်လို့ကြုတ်တို့ရှောင်းအောင်မယ်ဆိုလို့ရှိအမြင့်ရှောင်းနေရမှာပေါ့အခုခင်ကြီးကမတရားမှုကကြီးဆိုးနေရလေသားအောင်မမေ့ရအောင်မယ်အရာရှိနေမှာလို့သားစိတ်ဝင်စားနေရတာကျုံမအောင်တော့ရှိပါတယ်မဖြစ်ရင်တော့ကျုပ်စိတ်ကူးမရင်မအောင်မရကျုပ်လိုအဖေမရှိဘဲနဲ့မိသားစုအတွက်ရုန်းကန်နေရတဲ့သူကိုမေမိလိုမျိုးစုကစိတ်ဝင်စားပါမလားရေဆက်ပါလို့စုံနေကြရပဲตาရဲ့ตาစိတ်ဝင်စားတဲ့ဆိုရင်စူးစမ်းပိုင်ခွင့်ရှိပါတယ်ตาရဲ့ကျုပ်ကရွယ်ရောက်နေယောက်ျားတစ်ယောက်ပါမိမလာလေးမြင်ရင်တော့ရေခုန်တတ်တာပေါ့မေမိလိုအချောလာလေးအနားမှာရှိရင်တော့စိတ်ကူးရင်လိုကောင်းဆုံးချိန်ပေါ့ဗျာဒါပေမဲ့မပြည့်စုံတဲ့ဘဝကိုတွေးမိတိုင်းကျုပ်အဖေကိုစိတ်နာတယ်ကျုပ်တို့ဒီဘဝဒီအချိန်တွေရောက်နေတာအမေယောက်ျားအဖေကြောင့်ဒါကြောင့်လို့ကျုပ်အဖေကိုမကျေနပ်တာအဖွဲ့စည်းတစ်ခုအမိတ်နာခံတက်မှာအခက်ခဲတွေကိုကြုံသွားလိုက်အခုကိစ္စမှာဟိုကြောတော့ခပြားမှားတယ်ကိုကျုပ်ပြောရင်ခပြားငင်းပါငင်းပါဘူးပေါ့ကျုပ်မှာအပြစ်ရှိရဆိုတာကျုပ်သိပါတယ်အခုတော့ရရချက်ကိုသိရင်ခွင့်မပြုဘူးဆိုတာသိလို့ကျုပ်ဒီကြမ်းထွက်သွားခဲ့တာပါရရချက်ကပါဘဘောင်းရမသားစုပြန်မမို့အတွက်ပါပြီးတော့ကျုပ်တို့အဖွဲ့အတွက်တက်သားစုဆောင်မှုလည်းပါပါတယ်ကိုရဲကိုတာတို့ကမစွန့်စားပါနဲ့လို့ကျုပ်တက်တာမှားထားရသားနဲ့ဗျာအခုကိစ္စဘလောက်အနေပြလဲခပြားသားတစ်ခုဖြစ်သွားရင်ကျုပ်ကြောက်ဆိုတဲ့စိတ်ရင်ကျုပ်တက်တာကိုခံစားနေရမှာဗျာပါလေခပြားအလူမြင်ကျင်လို့လားဟမ်ကျုပ်ဝရခဲ့ပါဘဘောင်းရေအခုကျုပ်လုံနေရတာလည်းကျုပ်တို့အဖွဲ့အတွက်ရည်ရှိတဲ့လူတွေကလိုအပ်နေလို့ပါအခုလည်းတန်ဖိုးရှိတဲ့တရင်ကိုရခဲ့ပါတယ်ဘာတရင်လဲကျုပ်တို့အဖွဲ့ကိုနင်းနေမှုအတွက်လက်ပဲမိမမှာရောက်နေတဲ့ပလိအဖွဲ့ပါအင်အား10ယောက်ကျော်လောက်ပဲရှိပါတယ်ပြီးတော့ရရှိညီမလည်းရောက်နေပါတယ်ညီမညီမပါလာဟုတ်လားဟုတ်တယ်ဘုန်းကြီးဟောပါဦးဘာဖြစ်နေလဲတလောက်အထေပြားတဲ့ချားမတော်မှမောင်တော်တယောက်မခွဲတူရှိနေကြတာဆိုတော့တော်တန်ဟောစီရှိကြပါပဲเอ็มพอลี่มีตาซูสว่างอะตอนที่แกเจออ่ะเจอเสียก้าวมาพอครับกันแค่ไม่เนี่ยล่ะเดี๋ยวก็จุ๊ดมาซ่าเนาะว่ะอย่าอ่าไปไม่ซ่ามาเลยเปียวินันใหม่หลุดแค่ซ่ามาเปียครับดิฉันมาแค่มีตาซูชื่อเลยจุ๊ดติบาเลยครับแค่มีตาซูตะบี้อ่ะเนี่ยมาเลยဘဘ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 
เนี่ยเลยกูยี่เปียวเลยเปียวชิบะนี่จ้าวเนี่ยตะจี้ตลอดคันซาตัวอ่ะอาจารย์เนี่ยอโจผิดตาแห่ตูเลิกขึ้นแล้วตูเปลี่ยนคันซาอ่ะเว้ยตะย้าบาเลยฮะนี่เปียวล่ะมันมีแม้ตูอ่ะเดียวอุ๊ชุเนี่ยตะจี้เลยมิ้นจอกกูมองดูโทรอ่ะกูคันไล่อ่ะเพราะฉะนั้นยูด้วยท่านไม่หลบเลยง่าโหล่ะกูมองดูโหล่ะงาเนี่ยเอาแล้วก็สึกอยู่อ่ะบ้ามันเลยง่าด้วยส่วนนี้เนี่ยบ้ามาใส่ไม่กูเนี่ยกูโกชื่อเนี่ยเว้ยตูง
ကလေအตาလေးရှင်တယ်အာနာဆက်ကဘလောက်ကြီးတယ်ဆိုတာငါထက်နေပိုသိပါရဲ့တကြီးဘက်မှာအာနာရှိတယ်နင်ဒီမှာရှိနေတော့ဘာမှမဖြစ်ဘူးဆိုတာသိပြီတကယ်လို့ငါတို့ပြန်သွားခဲ့ရင်တော့နင်ကလေကိုမောင်ထုကိုရှော့တက်ထားတာပဲပြန်မွေးတစ်ခုမှာညံရီတာတဲ့သူကနိုင်စမြဲပဲဟာငါကတော့လေကိုမောင်ထုကိုယုံနေဒီမှာလေးတို့ကဒီရောက်နေရလားကိစ္စရှိလို့လားကိုကိစ္စတော့မရှိပါဘူးဒါညီမလေးကိုအိမ်ပြန်ဖို့ပြောမလို့ဟုတ်ကိုပုံတော့ညီမလေးအိမ်မပြန်ရင်လေးပါဘူးမလေးကိုကိုလို့လို့ကတော့စိတ်မဖြောင်းဘူးကွာညီမလေးကြောင့်လားမဆိုင်ဘူးထင်တယ်နော်ကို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 လို့ကညီမလေးဘယ်တော့မှများစိတ်ဝင်စားဘူးလို့လေညီမလေးစိတ်ဝင်စားဘူးဆိုပေမဲ့ညီမလေးရဲ့လူရက်ကကိုကိုတို့ထိခိုက်ရှိတယ်ခုနေ့ကတကြီးတဲ့ဖြစ်တဲ့ကိစ္စမှာညီမလေးဘက်ကမှန်ပေမဲ့ကိုညီမတယောက်အနေနဲ့တော့အဲ့လိုမလုပ်သင့်ဘူးဒီလိုနေရာမှာတကြီးတယောက်ဆိုတာဘရင်တစုပဲညီမလေးရဲ့။သူကတေတူတေရှင်းဆိုရှင်းအဲ့လိုပြပြနေမှာကိုကိုတို့ကအုတ်ချလို့ရမှာ။ညီမလေးအဲ့လောက်ထိမတွေးမိဘူးပို့ရဲ့။ညီမလေးကလေညီမလေးမိတ်ဆွေအတွက်ပဲကာကွယ်ပေးမိတာပါ။ဟိုဖြစ်ခဲ့တာလေညီမလေးကြောင့်မလို့လေ။ကဲပါကိုကိုရဲ့ကိုကိုမကြိုက်ဘူးဆိုရင်နောက်မှဖြစ်စရာအောင်နော်။ညီမလေးတော့လေအိမ်မပြန်ခိုင်းမှလည်းကိုရဲ့ညီမလေးအိမ်မပြန်ရင်လေးကိုကိုကိုနားမှာပဲနေရှင်တို့လို့ပါနော်ကိုနော်။ညီမလေးကိုကိုနားမှာနေမယ်ဆိုရင်ကိုယ်စကားနားထောင်နားထောင်ပါဗောဟိုကိုကိုညီမလေးပဲမောင်ထုကိုတစ်ရောမွန်းတယ်ကိုကိုညီမလေးကိုချုပ်ချယ်တာမကြိုက်ဘူးနော်ညီမလေးကိုကညီမလေးကိုချုပ်ချယ်တာမဟုတ်ပါဘူးကွာအကိုတယောက်အနေနဲ့ထိန်းတာကဲအခုညီမလေးအိမ်ပြန်ဟုတ်လားရှင်ထားတော့ဟိုမှာမင်းပြွေရှိရှုပ်ရဲ့ငါဆရာလို့ကတော့ကွာငါကမျက်လုံးပါတယ်အမင်းဆေးဆေးအိမ်တက်မတော့ဘဲသွားမလို့ငါသိတယ်ငါ့ဟိုနောက်ကနောက်အောင်ခံတဲ့လူတွေရှိမရှိငါဆန်းနေတာစိတ်ဝက်ပြန်နဲ့တန်းပြန်လာဟာဟေးဟိုမှာဟိုလေးရောဟာညလေးစားว่าทีนี้รู้สิจักคุณน่ะสนใจเฉยเนาะตัดตาบาเลยเปียเอี้ยเปียณพยากันชื่อแต่ตัวอ่ะอเนกันอ้าตอกสนใจอ่ะเลยเปียพี่รอโหจุตุก็เลยกูตอลันยะอฉิงสะอยู่กาตาไปชื่อได้เลยสรุปจุตุเค้าเนี่ยรู้จ้ํามานี่มาผิดมาเปียโหเสียละรู้จริงเค้าเนี่ยเสียตอกไปเตี้ยนี่น้าไล่เปียซี้ถูกดิฮะซี้ดิโหเค้าเนี่ยงะพยาไม่มีเมยตัวตรงอ่ะကိုတမင်းနဲ့ဖိုးလာကိုကျုပ်စစ်တော့ခိုင်းတာလေဗျာဒါတော့မှာပါခင်ဗျားလည်းဗျာအသေးချာမှားထားရတာနဲ့ဟိုမှာဖိုးလာပြန်လာပြီရဖိုးလာတမင်းရောတမင်းတမင်းကြံခဲ့ပြီဘူးကျော်တော်ဟိုမှာကြံခဲ့တာမင်းတို့တူသွားရင်အတူပြန်လာမှာပါကွာစိုးရထွေတကြီးတပိတ်နဲ့တွေ့ခဲ့တာသူကကျုပ်တို့မှတ်မိသွားလို့လမ်းခွက်ထွေတမင်းကိုဖမ်းမိသွားတာဗျာတက်ဆပ်ပေါ်တောက်ကောင်းတယ်ဒင်းတို့နေရာရောက်ဖို့အတွက်ကိုလိုမျိုးချင်းချင်းနှိမ့်မနှိမ့်ဆက်နေတဲ့ကောင်းတယ်ဒီအောင်လေချုပ်လိုက်ပြင်မယ်။ပြင်ကြောင်ရောပူကြောက်ရယ်။ပြတ်တာတခုဖြည့်ရှင်းမှဆိုရင်စိတ်နေမှာဖြစ်မှာ။စိတ်လုံးရမှားပါတတ်တယ်ဗျာ။ကဲပါဗျာ။ကျုပ်ပါလိုက်ခဲ့ပါမယ်။ကျုပ်ဖွဲ့သားတွေတရားအောင်ပဲ့ပါတော့မဖြစ်ဘူးဗျာ။နေပါစေဖိုးပါဦးရယ်။
ကျုပ်စားခဲ့တဲ့ဇလံကျုပ်ပဲဆုံးသက်ပေးပါမယ်။ကျုပ်ကိုရှုံးကြည့်ပါ။ဒီစခန်းမှာကျုပ်နဲ့ခင်ဗျားတရားဝင်ရှိနေမှာဖြစ်မယ်ဗျာ။ကျုပ်ပဲသွားလိုက်ပါမယ်။ဘူကျော်တော်သတိထားနော်။ဖရားဖရားကိုပါအခွင့်လူတွေမဖြစ်ပါစေနဲ့မဖြစ်ပါစေနဲ့။ああ။နေကြောဗျာ။ပြောမင်းငါတို့စီကဘာသတင်းလို့ခြင်းလို့လဲဟမ်ပြောဘယ်လာပြောနေလဲတော့ငါတို့တိုက်ပြီကွာငါတိုက်ပြီငါကသွားခြင်းနဲ့တော့လည်းမရောက်လားဟမ်ဘယ်မတရားမလုပ်နဲ့တော့ရေရေကွာမတရားလို့လဲဟာအာဟိုရာရှင်မင်းချင်းဘာကိစ္စရှိလို့လဲဟိုရာရှင်မင်းစားဖို့တက်ချက်ဖို့လေးလာဖို့တာကျေးဇူးပါဗျာဟုတ်ကဲ့ဟိုရာရှင်မင်းတဘုံတယောက်ဖမ်းမိထားရဲဆိုတာဟုတ်လားရှင်ဟုတ်တယ်အဲ့မှာတကြီးစင်တယ်တော်တော်ဆိုးတဲ့လူတွေပဲတိုင်းပြည်အေဂျင့်တွေအောင်စူပွန်အောင်လုပ်ချင်နေကြတာတော်သေးတာပေါ့အတော်လို့ရွာမှာလဲအရာရှင်မင်းတို့ရှိနေလို့မဟုတ်ရင်သူတို့လို့သူများခေါင်းခံနေရမှာအဲ့တဘုံဆိုတဲ့လူမြင်မှုချင်လိုက်တာကွယ်တွေ့ကျင်တွေ့ရမှာပေါ့အတော်ရဲ့အဲ့ဒီတဘုံကအတော်နဲ့တိတယ်ဆိုရင်ကျုပ်ကိုသူ့ရဲ့အဆက်အသွယ်ကိုအတော်ပြောပြ။အဲသူ့ရဲ့အဆက်အသွယ်ကိုအတော်ပြောပြရင်အတော်ကိုကျုပ်စုတော်ငွေတွေပေးမှာ။စိတ်ချပါအရာရှင်မင်း။အတော်တို့ဒုက္ခပေးတဲ့လူတွေအတော်တို့အတော်ဖွဲ့လို့ပေးပါမယ်။ဟုတ်ပြီ။လိုက်ခဲ့။ဟုတ်။တကြီး။ဘာထုလဲ။လူမားရင်တော့ကျုပ်ကထုကြည့်လို့တင်ရမှာနော်။မမောက်ရာရှင်မင်း။ကိုနေကကျုပ်တို့ခြံတော့လာချောင်းမှာဒီကောင်လည်းပါလေဗျာ။ကျုပ်တို့ထိုးသွားတဲ့ကောင်ကျွန်တော်ကောင်းအောင်မမိပါနဲ့ဒေါခင်ပူဆင်းခဏဒီကိုဘာလာလောက်တာဟုတ်တကြီးမင်းနဲ့ရာရှင်မင်းစားဖို့အတွက်ကျမတချို့လာဖို့တာပါအဲ့ဒါသဘုံဖမ်းမိထားရဲ့ဆိုလို့မြင်မှုချင်လို့လာကြည့်တာပါတကြီးဟိုးတော်တော်ရိုက်နေထားတာပဲအသက်ကောရှိသေးလားတရားခံအောင်တိမလားဆိုပြီးတော့ကျုပ်လာကြတာဒေါဆင်းအဲ့ကောင်တိလာဟဲမသိပါဘူးလူတွေဒုက္ခပေးဖို့ကြံတော့သူလက်ဝတ်လေတာပဲလေမကောင်းတာလို့ရင်မကောင်းတာဖြစ်တယ်တဲ့အဲ့ဒါတကြီးသိရမို့လားသိတာပါဗျာအတော်တေချာကြည့်ကြည့်စမ်းပါဗျာဒီကောင်ကသိတာလေဟိုတကယ်မသိပါဘူးခုရသားမှမဟုတ်တာအဲသတော်ဘာအပေါင်းကျမ်းနဲ့ချမ်းသာကြပါစေကြီးဘယ်လိုသဘောရလဲအဲ့မောင်ထူးရဲ့အမိပဲကျုပ်ဒီလောက်တော့ရိုးသားနေတဲ့သူတယောက်ပါမင်းနီခင်ရုပ်ပြန်ကြောင်းကောင်းမယ်ခင်ဗျာဘာဖြစ်လို့လဲခင်ရဲ့မားလဲပြင်းနေပြီလားဟာတော့လေဒီဟာလေးမှပျော်နေရဟာကိုမောင်ထူးရှိလို့ထင်တယ်ကျုပ်ကြောင့်ကျုပ်ရွာလေးကိုသဘောကျတော့ကျုပ်ကညာကျုပ်နဲ့တာပေါ့ဗျာอ๋อนั่นแหละขี้อ่ะผมไม่เปียวอูสรเอาโหบาผิดโหลเลยเปียโหเปลี่ยนญินนี่ล่ะจุบากุญญีไปอ่ะมะเลยเอ้าไม่ป่าวดีอ่ะมาตะบงเปียวค้านนี่ล่ะสรป้องขึ้นมาตะบงเนี่ยชื่อนี่มาอ้าวขี้อ่ะจอกนี่อ๋อบาเมียเล่โหลพี่เยตะบงเนี่ยสรก้าวล่ะบ่ฮะบาผิดโหลเลยฮะบาผิดโหลเลยสรเมมี่กูกูอ่ะตื้อโหพั้นน่ะดิตื้อโหเนี่ยเมียๆชื่อแล้วไอ้ตะบงนี่โหเมียๆพั้นนี่เมียๆพั้นนี่แล้วเมมี่กูอ่ะมีเมียรู้โตล่ะบ่แล้วสรเมมี่อ่ะตลอดอัธรากีอ่ะบาผิดโหลเลยကိုယ်တော့ပဲကိုကြည့်လို့လေမိမိကတပုံဆိုတာဘလို့နားလည်ထားလို့ဟဲ့ဥပဒေကိုချိုးပေါက်တဲ့သူညီရဲကိုဖျက်ဆီးတဲ့သူလို့မြင်တာပေါ့မမေမီပြောတဲ့ဥပဒေဆိုတာနေချဲတွေကသူတို့အချို့တွေသူတို့တတ်မှတ်ထားတာဗျသူတို့အချို့နေရာကိုညီညာနဲ့လို့ထင်းနေရတာညီညာနဲ့လို့ထင်းနေဆိုရင်လည်းမမေမီတို့လို့အထက်တန်းလွှာရတော့ဟုတ်မှာပေါ့ဗျာဤသူတို့တော့မပါဘူးဗျာဘာဖြစ်လို့လဲရှင်သူတို့အချို့မှာကျုပ်တို့လူမျိုးထမင်းတက်တဲ့မနေရုံရပြီးတော့မတရားဖိနှိပ်တာဘယ်မှလဲငြိမ်းရမ်းမမေမီတို့လိုလူဒန်းစားတွေပျော်နေတဲ့အချိန်မှာကျို့တို့လိုလူဒန်းစားတွေအလုံးနဲ့လက်နဲ့မပြတ်အောင်လုံနေမှာထမင်းကလက်မှန်တာဗျမေမီတို့လိုနေချင်းမေမီတို့လိုစူးစားပေါ့မမေမီပြောတာကျို့လက်ခံပါတယ်စူးစားမှာအကျိုးခံစား권ရှိမယ်ဆိုတော့လည်းကျို့သိတယ်ဒါပေမဲ့အကျိုးခံစား권ညာမတူဘူးဗျမမေမီတို့ကအခွင့်ထုတ်ခံလူဒန်းစားတယ်လုံတဲ့မြလည်းခံစား권ရှိတယ်လူအပ်တာကိုလည်းအုတ်ချုပ်သူကိုတင်ပြလို့ရကျုပ်တို့တွေကဘာလို့တင်ပြလို့ရပါလဲကျုပ်ပြောဟုတ်တယ်ပေါ့မဟုတ်ကိုမောင်တို့ကဘာဖြစ်ချင်လို့လဲဖြစ်ချင်တာကိုမိမိကိုပြောလေမိမိလုတ်ပေးနိုင်ပါလေဟုတ်အဲ့လိုကြီးလည်းမဖြစ်ချင်ပါဘူးဗျာ
Mẹ bà lấy giấy xin mà xong hậu đi trả đấy. Hậu đấy, anh lo bà lấy tiền đấy. Bà lấy cái gì? Ngã bà lấy lại mà đấy. Nên nó này mà tiền à? Mẹ cô cháu nó mà tiền trả lại bà. Nó, sao này, khó khăn quá. Mẹ nó ăn luôn mà đi ăn mà lâu này. Nó, mẹ mẹ cháu ấy ấy đấy. Cháu quá anh chị. Ai đó cháu ấy đấy ô, khi mẹ nó ăn luôn mà làm gì, mà đi ăn là lâu luôn mẹ. À, mẹ xem đấy, ô là chạy đòi bà. Thấy mẹ ngã đấy, ô mẹ xem đấy. Hãy lại cho kênh Ghiền Mì Gõ để không bỏ lỡ những video hấp dẫn. Hãy cho kênh Ghiền Mì Gõ để không bỏ lỡ những video hấp dẫn. Hãy cho kênh Ghiền Mì Gõ để không bỏ lỡ những video hấp dẫn. Hãy cho kênh Ghiền Mì Gõ để không bỏ lỡ những video hấp dẫn. Mấy nay đủ bà là đấy không? Không mà này, hả? Tôi em mà tôi chỉ bảo mà, đại lão mà tiêu ra, nó chơi đi. Hả? Thì mà lâu lắm mà lâu sao còn không nhau quá? Thế gì? Thì đây mới lấy xe lại đâu mà? Thì còn đâu không mà đi chơi mày? Sao bị chạy xe này? Tại sao vậy? Sao chỉ vừa lùi đấy vậy? Đi con muốn làm gì à? Đi con chỗ đó không đồng người đi lùi đó lại phơi à vậy chứ? Ở đây phơi mì, hôm nay ở chỗ có công ra mà nó đi quen nhiều đó, nó lần nào mà khai này? Sao chẳng là gì mày? Quỳ, quỳ. Quỳ, bắt đi là rồi. Quỳ, mì mì, mì mì. Này, nói gì mà đi bắt đi lùi? Mì mì đâu phá mà chả bị. Phá? Nhưng mà đâu phá mà bị? Đúng rồi, không còn máu nữa. Đúng rồi, bắt đi bắt đi. Cô mau đưa mao bưu. Hả? Thế, nãy mao đưa lên được đâu rồi? Cô mau đưa rồi còn mao bao đấy cô? Cô mau đưa mà đưa phan hoa già ra. Đưa đi đấy quá, bây giờ này, anh nhà mao phan đó là cái gì? Ngã cô lại nhớ biểu mày, nãy mao nhớ xin mày, nhớ xin mày bây giờ lại biểu, đưa đi nhớ biểu mà này đi. Đưa lại mày lại biểu này mà, cô đưa phan hoa luôn này, mày biểu lại biểu này bao đấy. Hả? À, rồi nó chính đi quá, nhớ xin mày, nhớ xin mày biểu lại đây mày, ai gọi này, con nói đưa lại gọi này mày phi à này. เฮ้ยเฮ้ยเมนูก็ประมาณนี้เอ๊ะเมนูอ่ะตะโบนี่แหละตะไบล่ะเมนูก็ประมาณนี้เฮ้ยว่าเมนูเนี่ยว่าเมนูเนี่ยยาชิมีเฮ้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 ยยาชิมีเฮ
မတွေ့တော့လိုက်ရှာပါဆက်ကြပါစီတွေ့လာမင်းတို့ကောင်းနေငါ့ကိုလွတ်မပေးရပြဿနာမရှိဘူးတော့မင်းမိကိုဖမ်းတာမင်းတို့တဆွေလုံးတို့ပြောလို့အမျိုးပြောင်းသွားမယ်ဘာဖြစ်လို့ရှင်းသာသူ့ကောင်ပြလိုက်ရရှိဗျသူ့ညီမကိုလို့ဖမ်းထားတော့ခမရတော့ပြန်သတ်မှာပေါ့ဟုတ်တယ်ကိုကိုရောက်လာရင်လေရှင်တို့တယောက်မှလွတ်မှာမဟုတ်ဘူးအေးမင်းပြောတဲ့လူတွေဒီကိုရောက်လာရင်လည်းပဲတယောက်မှလွတ်ပေးမှာမဟုတ်ပြီးတော့မင်းကိုဖမ်းထားတဲ့ငါတို့လူဟာငါတို့အတွက်အရေးပါတယ်လို့မင်းကလည်းမင်းကိုအတွက်တန်ဖိုးရှိတဲ့လူဖြစ်မှာမလို့အခုလိုလောက်ထားဟာဒါဆိုလို့ရှိရင်ကြောက်ကိုလွှတ်ပေးလေခမရတို့ကြောက်ကြောင်းသိရမယ်အေးဟာမင်းကကောင်မလို့ရှိမှစွန့်ပြချင်လို့လားဟောကြောက်မင်းမတယောက်တည်းအဲ့လောက်မယူရမဆန်ဘူးဗျာဟိုသူ့တွေကြောက်မှတာမရှိလို့ပြောနေတာဘာလို့တာမရှိလဲကိုကိုကကိုမောင်ထုတ်အယုံလို့မင်းမျိုးကိုအဆောက်ရှောက်ခိုင်းထားတာရှင်ဟောဟောမင်းကမင်းမတယောက်တည်းတာဝန်ကျေချင်တာဟမ်ဒီမှာမင်းရဲ့စိတ်ဓာတ်မျိုးကိုလေငါတို့တိုင်းပြီးငါတို့လူမျိုးတော်အတုံးချမှာဆိုရင်မင်းကတကယ်တန်ဖိုးရှိတဲ့တော်ဖြစ်မှာပါဒါပေမဲ့အခုချိန်မှာတော့အဖမ်းခံထားတဲ့ငါတို့လူလောက်မင်းတန်ဖိုးမရှိဘူးကွာအဲ့ဒါကြောင့်မလို့တန်ဖိုးရှိတဲ့ငါတို့လူနဲ့တန်ဖိုးမရှိတဲ့မင်းတို့လဲဖို့အတွက်ငါစီစဉ်ရတာဟာခင်ဗျားပြောမှာပဲကျုပ်ကတန်ဖိုးရှိတဲ့လူဖြစ်တယ်အေးကျုပ်ဘယ်တော့တန်ဖိုးရှိတဲ့သိချင်ခင်ဗျားကျုပ်ကလွတ်ပေးလိုက်လေမောင်ရလူတယောက်တန်ဖိုးမသိသေးပဲဟုတ်ဒီမဲကျမတို့လွတ်ပေးရင်
ရှင်တို့တံမိုးထားတဲ့လူကိုလှုပ်ပေးဖို့ကျမကိုကိုပြောပေးမယ်ဒီမဲ့ကျမပြောတာကြားလားကျမတို့ဒီတိုင်းမနေနိုင်ဘူးရှင်ကဲမိမိပြောမနေနဲ့ဒီလူတွေကြည့်ရတာအကျဉ်းတရားရှိရလို့မဟုတ်ဘူးဒီမာအကျဉ်းတရားဆိုတာလူတိုင်းနဲ့မသက်ဆိုင်ဘူးကွာအထူးသဖြင့်သူတို့လိုမျိုးလူစိတ်မရှိတဲ့လူတွေအတွက်ငါတို့ကအကျဉ်းတရားမရှိဘူးနာကြီးစိတ်ပဲရှိတာအဲ့ဒါကြောင့်မလို့လည်းပဲငါမိသားစုစွတ်မီတော့ဒီနေရာကိုရောက်လာဒါတွေပြောပြနေလေမင်းကမျိုးချစ်သိရှိမှာမဟုတ်ပါဘူးအဲ့တော့ငါလူခံစားသလိုမင်းလည်းခံစားလိုက်ပါဘူးဟာတော်တော်လူမဆန်တဲ့လူလူစိတ်ရှိရအားလည်းမောကြီးစောကောဟုတ်ကွာညမတော်ကလူစိတ်ရှိတယ်ကွာလူစိတ်ရှိတော့ကိုယ်တိုင်းပြီးသူ့ချင်းဘုရားတက်ပြဖို့တော့ငါတို့ဘုရားစရိခဲ့တာကွာမင်းနာစံကုန်မြေလေးပြီးကိုယ်တိုင်းပြီးမစွန့်စားရတဲ့ကောကျုပ်ကလည်းအပြောကြီးရဲ့လူရဲ့ချင်းမကြီးတတ်ဘူးဗျဟာကွာပြန်သမကွာရအောင်ပြန်သမတော့ခင်ဗျာမဲပဲသွားမလို့လေဟုတ်တကြီးရင်သွားမလို့ပါကွယ်တော်ပဲတကြီးကလည်းခမရကိုခေါ်ရလိုက်တာကျုံးလိုက်ခဲ့အေးဆက်တော့တကြီးဟုတ်ကျမခေါ်ခဲ့လိုက်တယ်ဆိုဘာကိစ္စတို့လို့လဲရှင်ကျမသားလူရှာတွေ့ပြီလားခမရသားကိစ္စကျုံးတို့နဲ့မဆိုင်ဘူးနော်ကျုံးတို့လာမမင်းနဲ့ဒီမှာခမရကိုခေါ်ရတာကျုံးတို့မေးစရာရှိလို့အတော့ဘာများမလို့လဲခမရသားကဘာမှာလဲရှင်အတော့သားအရာရှိညီမလေးနဲ့အတူတူဖမ်းသွားကြတာဆိုအရာရှိညီမလေးရှိတဲ့နေရာမှာရှိမှာပေါ့ဟိုင်းအမအပေါ်လျှောက်ပြောင်းနေတယ်ကျုံညီမကိုခမသားခေါ်ရတာခမသားကလေတပုံနေနဲ့အဆက်တော်ရှိလို့ရှိရမယ်ပေါ့ပေါ့ရှာရှာကွဲအတော်တော်ကြောင့်တကြီးတည်ဆုံးမှာဟာကျုံဆွဲမထက်နဲ့လေဗျာခမရောကြောင့်တည်အောင်ကျုံနဲ့ခမရောနဲ့ဘာပတ်သက်လို့ဟုတ်အတော်တော်ကဒီရွာမှာရိုးသသားနေတယ်ဆိုတာရွာအောက်ချုပ်တဲ့တကြီးမင်းသိတယ်လို့ပြောတာပါကွဲဟွားကြီးကျုံညီမကိုခေါ်ရတာခမသားနော်ခမသားမှာတာဝန်ရှိတယ်နောက်ဆုံးဗျာခမသားကျုံရင်ကြံစည်မှုတစ်ခုကိုရှိရမယ်ကိုကြီးမင်းမျိုးကမောင်တို့ကခေါ်ရတာမဟုတ်ပါဘူးမင်းမီသွားခြင်းလည်းဆိုလို့ကမောင်တို့ကလိုက်ဖို့ပေးတာပါတိတ်ဆန်းခေးမင်းပါဇက်ကိုပိတ်ထားဘာကြီးခမရတို့ကတပုံနေနဲ့ဆက်သွယ်ရှိတယ်မဟုတ်လားကျုံညီမကိုခေါ်သွားတဲ့အဖွဲ့နဲ့ခမရသားနဲ့တိကိုတိနေရမယ်ဗျာမတိမတိမတိဟိုမင်းမျိုးတို့ဖမ်းသွားတော့ကမောင်တို့ကကဲဖို့စူးစမ်းပါသေးတယ်ဟိုဒါပေမဲ့တို့ဖွဲ့လူအင်အားများတော့ကမောင်တို့ကဖမ်းခံလိုက်ရတာကိုကြီးမင်းပါဇက်ကိုပိတ်ထားတော့ငါပြောနေတော့ခေးစာချင်းသူခေါ်ရဲရက်စားကိုကြီးခေပြောတာအမှန်နေမှာကိုကြီးခင်ရရုံမေးပါကလေးမလေးပြောတော့တာအမှန်နေဖြစ်မှာပါရာရှင်မေးရဲ့အတော်သားလေးကြောင့်တော့မဖြစ်နိုင်ပါဘူးဖိုင်အချင်းနေမှမသိခင်တော့ခင်ဗျားတို့တာမီခေါင်းမထားအောင်ပေါ့တပုံနေနဲ့ဆက်သွယ်ရှိတယ်ဆိုရင်တော့ခင်ဗျားတို့တာမီကြောင့်တင်ရမ်းတော့မှလာတော့ကဲဒေါကင်ဘိုခင်ဗျားထွက်သွားလိုက်တော့ခင်ဗျားကြားမီဆွဲမီပြီလားမှလိုက်တော့သွားလို့ပြောနေလူယုံမာရီလူယုံမာရီသူတို့အစွမ်းမရှိတဲ့နိုင်တဲ့လူကိုဖိနှိပ်ချင်ကြတယ်ဒါကြောင့်ကိုပါဦးကတော်လန်ရဲတဲ့ကိုရောက်သွားတာအမှန်တရားအမြဲနိုင်တယ်ဆိုတာဒီလူတွေတနေ့ကောင်းကောင်းသိသွားမှာပါလူတွေကကျမအောင်နဲ့တွေ့မင်းရှင်တာတစ်ခုပဲရှင်ဘလို့ဖြစ်ပြီးလူဘဝမျိုးရောက်လာနောက်တစ်ခုကဒီဝရရနေမာလူရုံမထွက်သေးရလေသူမွေးထားတဲ့ခွေးတကောင်နဲ့စားတူစားရစားကျမတို့လူမိမမျိုးတွေနဲ့ကြာတော့တဝိုင်းနဲ့တော့တူတူစားကြကြလူလူချင်းတူတူဘာလို့လူခွဲခြားစံခံရကောင်းကင်မလာပါဘူး။ဒီမှာမစက်မိမဲ့ကာသန့်မှလည်းမရဲ။ငှားတော့လိုက်ပါ။အိမ်မဆီထားကောင်းတဲ့လူတွေတော့များတယ်။ဒီမှာကိုဆောရှောင်သွားကြတာပါပဲ။ဘာကြောင့်များလဲခွေ။တကယ်လားဖိုးလာရ။ကျွန်တော်ကိုယ်တိုင်းစုံခဲ့တာပါဘူကျော်တော့ရ။သူ့နာမည်ကကိုမောင်ထူရဲ့။ဘိုဘောက်ဦးမိမဒေါခင်ဘိုးရဲ့သားဗျ။အဖြစ်ပြက်ကတော့တော်တော်လေးအံ့ဩကိုကောင်းနေပြီ။တွေ့ကြတဲ့နှုန်းကလည်းတော်တော်လေးကိုရှာခဲ့ရတာကောဘဘွားကလည်းသူ့သားကိုတွေ့ချင်နေတာတွေ့မဲ့တွေ့တော့လေအခုလိုပုံစံမျိုးနဲ့လာတွေ့ရတယ်
စစ်ပြက်ဒီအားလုံးတော့ဘဘဘဝပြပြမှာဖြစ်တော့မယ်တော့မို့ဆိုရင်တော့နောက်နောက်ရစေဖြစ်ကုန်နိုင်မယ်ကျုပ်တည်ပြီးသားဘုသောတော်ရကျုပ်သူ့ကိုစတွေ့တဲ့အကျုပ်သားမှသိပါတယ်ဘဘဘကျုပ်တို့မသိဘူးလို့ပြောခဲ့ဘူးလေနော်ဟုတ်ပါတယ်သူ့ကိုကျုပ်တစ်ခါမှမတွေ့ဘူးအောင်ဒါပေမဲ့သူ့ရစကားပြောတာပေါ့ဗျာသူ့ယူလွဲနေတယ်ဗျာတိုက်ပြီးယူလည်းမချစ်တတ်ဘူးလူမျိုးလည်းတာဝန်စင်မရှိဘူးသူကျွင်လည်းသူ့ရဲ့ပတ်ဝန်းကျင်လေးပါပဲသူခင်တွဲနေတာဟုတ်ဒီလိုအချိန်မျိုးမှာဘဘဦးသားကိုပြောပြီးတော့စီရင်လိုက်ရင်ချိန်ကောင်းမယ်ဗျာလွတ်ထားလိုက်ပါဘူးကျော်တော့သူ့အောင်ထဲမှာမိန်းကလေးပဲရှိတာအခုချိန်မှာကျုပ်ဟာသူ့အဖေမှတိခဲ့ရင်လေရလက်ကကောင်းလာမှာပေါ့သူလည်းပို့ပြီးတော့ခံစားရမယ်အဲ့တော့ဒီတိုင်းပဲထားလိုက်ပါဗျာဟုတ်ပါဘူးဟိုဒါဆိုရင်တော့ဟိုကျွတ်တွေ့ကြတဲ့သူ့မညံ့အောင်သူ့ကိုမျက်လုံးစီးပြီးတော့ပြန်လှုပ်ပေးလိုက်မယ်လေအဲ့ဒါဆိုရင်သူ့အတွက်အန္တရာယ်ရှိနိုင်တယ်ဗျာကို့လူပြန်ရဖို့အတွက်လည်းခက်ခဲသွားနိုင်တယ်အဲ့တော့ဗျာချိန်တဲ့နေကြမှာပဲကို့လူနဲ့သူတို့တွေကိုလဲလှယ်လိုက်ကြတာပေါ့ဖားထားတယ်လူမရှိတော့ဘူးကျော်သောဟာဒီကောင်းလေးကွာထားတော့တော့မသိဘူးကွာတော့ရဲမှလဲနေမှာပဲအဲ့တော့မောင်းတယ်ဘက်ကမကြောက်ကွာရောက်လိုက်ကွာလူခွက်လိုက်ကွာသွားဟုတ်ကဲ့ဟုတ今天我就没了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 都过来才要不来嘛就打完这麻烦好的没了是要骗了没好耶我们都要想打当然呢你能够去见打不来了呀你怎么好没啊你那些了八折对啊这是我的身上打比没没没有啊没有吃掉怎么打不来就没等他了啊没有吃掉ဒါပေမဲ့တာဝန်မကျေတဲ့အဖေကြောင့်ကျုပ်မိသားစုကိုပဲချစ်တော့ကျုပ်မိသားစုရဲ့အကျိုးပဲကြုတ်ကြည့်တော့မယ်အခုလည်းခင်ဗျားတို့ကြောင့်ကျုပ်မိဒုက္ခရောက်နေပြီအဲ့တော့ခင်ဗျားကျုပ်ကိုတားရဲတားကြည့်လိုက်အေးငါလည်းခါလို့တားအောင်ပြောညော့ဟုတ်ကဲ့မင်းအခုတတ်ချင်တဲ့သူမင်းပြေးကွာမရမင်းတို့တူတမန်းသိလို့မင်းတော့ညားနေတာဟမ်မင်းတို့အချိန်ပြတန်းတာနေတဲ့သူပါအဲ့ဒါကိုမင်းကစွန့်ပြပြီမင်းကဖေးဟိုအချိန်ပြဆက်နေဟင်ဂျာဆိုရင်ကိုမောင်ကတပောင်းလို့ရပါဘောဟုတ်တယ်နေတော့တော့နေချက်တပားစေတယ်နဲ့နေချက်ကောင်းနေရဖိနေတောင်မခံနိုင်တော့ငါတို့မိသားစုကိုစုတ်ပြီးတော့ငါတို့ကတိုက်ပွဲဝင်ခဲ့တာငါတို့တိုင်ပြီးသူ့ကြောင့်ဘဝလွတ်မြောက်ဖို့အတွက်ငါတို့ဘဝရဲ့ဇတိကရနဲ့နားတယ်လားမင်းတို့မင်းဖေအရင်ကိုမျောလင့်ခဲ့တာမင်းကလှုပ်ရက်ကအရင်ကိုစိတ်ပြတ်ဖို့ကောင်းနေပြီနောက်တစ်ခါအဲ့ချုံမျိုးချိုးစီမင်းတို့ကတစ်ခါပြတ်တက်လိုက်မှာရောက်နေခေါ်ခဲ့တာကွာမင်းတို့တော်ဟဲ့ရတာဟုတ်ဟိုမင်းတို့တောင်းအောင်လို့ဟိုပင်ရဲ့ကောင်းကောင်းလေးယူလိုက်ရပါခွေကျေးဇူးတင်ပါ
เฮ้ยตาวุ่นยังมาตาวุ่นยังเป็นยังยังอันนี้ไม่ชอบอย่างโอ้เขาบอกแล้วกูเอ้ยเสียชาติแล้วจะตาวุ่นยังมาเลยเสียไปแล้ววันมาเลยซาเจ้พี่แม่เนี่ยปลีกตาเลยอ่ะเจ้าหน้าก็เตะเผาไปไล่เขาจ้ะเจ้าหนุ่มมาเลยเจ้าเลยเท่าเจ้าบีสัวเนี่ยดีกว่าเนี่ยซาได้ไหมเตะเอาหมดเลยเสียเนาะยัดซ้อมจีเตะแค่ขอบีดอดีกว่าเนี่ยเชยเนี่ยเนี่ยอู้เจ้าบีเจ้าเลยสั่งเลย ไปก่อนเลยสิไม่ยาชิมเนี่ยรู้จ้ะจุ่มจุ่มมาเลยจุ่มยาเสพมือเลยเนี่ยลูกจ้ะจุ่มมาเลยจุ่มยาเสพมือเลยเนี่ยลูกจ้ะเนี่ยลูกจ้ะจุ่มมาเลยจุ่มยาเสพมือเลยเนี่ยลูกจ้ะเนี่ยลูกจ้ะจุ่มมาเลยจุ่มยาเสพมือเลยเนี่ยลูกจ้ะเนี่ยลูกจ้ะจุ่มมาเลยจุ่มยาเสพมือเลยเนี่ยลูกจ้ะเนี่ยลูกจ้ะจุ่มมาเลยจุ่มยาเสพมือเลยเนี่ยลูกจ้ะเนี่ยลูกจ้ะจุ่มมาเลยจุ่มยาเสพมือเลยเนี่ยลูก
我都是在这，对吗？我他妈有狗机会去的呀！我他妈有都溜溜那个尾巴的呀！他妈，就不会扒你的腿呢！现在都别让我了。 哎，大美女，没拍几个，哎，大美女，都来来来，都来来来呀！哥哥都来了嘞，对了嘛，谁弄俺们背上了嘛？你们咋背上？我当然背了。啊，黑刘，看没俺俩弟兄在那边？有，大美女，没哭，我留着了啊。哎，你都给我拉给多少了？啊？没有拉给了，我刚没背嘛。哎，不，你给我在那边录，在那忙，真的。没，忙碌。来没？都背着，都嘛打我去。
你哪里把你弄的？你哪里把你弄的？过过，大宝，我来，过毛主也配。爸，妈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 ，
Aku. Mereka ngah di dekat macam ni. Mereka nak terima anak si dia suami lo. Apa yang mereka ngah melayan? Mereka ngah di dekat macam ni juga. Mereka ni ngah rumi bawa macam si ni tu. Apa yang mereka ngah rumi orang mereka dok apa ni rumah. Dah jauh malu apa ya? Di kau ni udah lama ni dah. Apa mana? Apa tak mana apa? Kami ini jadi dah ni. Minum ni kau ni tuh jadi dah bawa. Dazu itu kan sana lah bapa. Siapa? Siapa punya tak hati jauh, siapa punya mana? Kemudian, kalau cinta siapa yang tahu? Tapi jauh yang ada yang ada lebih mulia ni. Atau cina cinta tak jadi lah, kuih biar dekai korang tu. Tuan apa tu? Tu mesti tuan, tu dah sih. Jodoh dalam ini tuan, kemarau jodoh mesti dalam. Di kau ni ojo tu, la sabi yang cia me. Hei Robi, aku tu tuju orang lokal. Mana kau ni? Bau dia tiga. Mana pun dia orang tua me. Tiga tu lu mesti buat apa saja. Jalan. Kami ayo ama. Tapi bau ni asal dari sini luar sini jalan. Kami amat diusir. Kami orang ni ada luar. Cuma yang ujar sih me, terus apa ini lewat ni lah biar. Mau terus tami diwa ujar doang, tapi orang ini asal tu yang mesti ujar, cuma ti ni. Tapi aku ni nama jadi bawa ujar sih me, ha, ay mau terus lagi kau, cuma yang yang pernah me. Kiri, ni apa pilih? Kau mau terus ni kau lihat pernah ramai, orang apa pilih? Kau mau terus ngaruh kuni dah ni. Ngaruh kau mahu dia kuni apa bu? Kaya ye, bapak ni ngaruh bapak biasa mana. Tapi aku dah aku kuni ni, ngaruh pada tapi aku abis pihat sama bu, kaya biasa mana. Mimi, kami itu tak tahu ni, ni kau pihak mana? Ni apa lagi ni? Ni kau ngah biasa mana bu ha? Ha, aku nak ni, aku nak ni jadi. Kau kau. Tadi dah nak aku go. Ji, ada yang jadu tahu, kami apa malah, cukup lah paham. Nenek jasmi, jasmi pun memang kan. Kita cukup dah mula. Yang ni. Ayah.
တပုံသားလို့မပြောပါဘူးမင်းမလည်းအစွက်လေးနေပဲကွာဟမ်မင်းတို့ဤအတိုင်းမင်းတို့လည်းကမင်းအဖေနဲ့ပြန်လဲရမယ်ဟာစိတ်ကူးရင်မနေနဲ့မင်းတို့ထင်တယ်ဘယ်တော့မှဖြစ်လာမှာမဟုတ်ဘူးအဖေနဲ့ကလည်းတန်အောင်စင်ပြတ်ပြီးသားအဲ့ဒါတော့ဟုတ်တယ်ကိုကိုအဟုမစ္စတာဘီကောင်းမှနေဦးမယ်ဆိုရင်မင်းဒီကောင်းလေးလက်ချက်နဲ့တေးွားလိမ့်မယ်နော်မင်းအဖေစခန်းရှိတဲ့နေရာကိုမင်းပြောမှလာမင်းအသက်အသေးခံမှာမပြောဘူးကွာမပြောဘူးငါ့အသက်ကိုမင်းတို့တတ်မယ်ဆိုရင်လဲမပြောမှာမဟုတ်မင်းတို့လိုအမျိုးဖြစ်တစ္ဆက်ဖောက်တွေကောင်းစားဖို့အတွက်တိုင်းပြည်နဲ့လူမျိုးအတွက်ကိုကြိုးစုံပြီးတော့တိုက်ပွဲဝင်နေတဲ့သူတွေပေါ့ငါဘယ်တော့မှတစ္ဆာမပေါ့ဘူးတော်ဒူဝါဝါတဲ့စကားပြောတယ်ဟောတော့ဟာအကြီးဒီပုံစံတိုင်းဆိုရင်ဒီကောင်နဲ့ဘာမှမသိနိုင်ဘူးမပူပန်တဲ့အရာရှိနေရဲ့ဒီကောင်နဲ့စုံခဲတဲ့နေရာမှာချိုးတွေစုံခဲလိုက်မယ်ဆိုရင်အဲ့စကဲရှိတဲ့နေရာကျင်းနေသိနိုင်ပါလေကြာအကြီးပြောတဲ့တိုင်းဖြစ်အောင်ကြိုးစားဒီကောင်တွေကိုကျုပ်ပြုတ်တိုက်ချင်တယ်ဗျာစိတ်ချအရာရှိမင်းနဲ့ကျုပ်နဲ့နေအောင်လုပ်ကောင်းတာဦးကိစ္စပါကျောက်ဆောင်ကိုစ조사မှာဗျာဒီကောင်တွေမောင်ထုတို့ရဲ့ထက်ကြတာပဲမောင်ထုရဲ့တစ္ဆာတရားနဲ့တတိကိုတော့ငါသိမှတ်ပြပါမယ်ဘယ်မှာပါလဲစစ်ကောင်တွေကိုကိုတော့အများကြီးဆူတောင်းနေတာပေါ့ဟာကိုကိုကအခုဆိုရင်သဘုံလေးနဲ့နီနီကကလုံးလုံးနေရတာလေအဲ့တော့သဘုံလေးကိုအများဆုံးဖမ်းမိပြီးတော့မှကိုကိုရာထူးတိုးပါစေလို့ဆူတောင်းနေဟောမလေးပြပြန်လာဟောကိုကိုရာထူးတိုးဖို့အတွက်ဖခင်မဆူတောင်းပြန်ကူရာလူတို့ဖို့ဆိုရင်ညီမလေးကူညီမဖြစ်မှာတော့ညီမလေးကူညီရမယ်ဘာကူညီရမယ်ပြောညီမလေးကိုဖမ်းသွားတဲ့တပုံနေစကန်းကိုညီမလေးမှတ်မိလားတပုံစကန်းသူတို့စကန်းဟာဟုတ်တာဗောကိုကိုတို့အင်ဟာအများကြီးနဲ့သူတို့ကိုသွားပြီးတိုက်လိုက်ရင်သူတို့အားလုံးဖမ်းမိပြီဗောဒါဗောညီမလေးဟိုညီမလေးအဲ့စကန်းမှတ်မိတယ်မဟုတ်လားမမမမီဘူးကိုမလေးရလေတခြားပြန်စဉ်းစားကြည့်ပါဟိုညီမလေးမရောက်ဘူးတဲ့နေရာဖြစ်နေလို့ပါတခြားပြန်စဉ်းစားကြည့်ရင်မလေးမှတ်မိပါလားမှတ်မိတော့ပါရာဇဝင်ဟိုမှတ်မိပြီဟိုနည်းနည်းပါးပါးမှတ်မိုံနဲ့နေကျောက်အိတ်နေအောင်မှတ်လို့ရတယ်ဗျစဉ်းစားကြည့်ပါလားမိမိတို့ကိုကျွတ်ထုတ်ထားတဲ့နားမှာတော့တစ်ပင်လေးကြီးပဲထူးခြားခြားဘာဆောက်အောင်မှမရှိဘူးကိုရဲ့ညီမလေးရလေတောထဲမှာတစ်ပင်နေပဲရှိမှာပေါ့အဆောက်ရှိတဲ့နားမှာဒီကောင်နဲ့စကန်းဆောက်တာကိုကိုမေးတာညီမလေးကိုခေါ်လာတဲ့လမ်းအဲ့ဒီလောင်ညီမလေးမှတ်မိလားလို့မေးတာ။ညီမလေးကိုစကမ်းမှာခေါ်လာတဲ့ကလေမျက်လုံးအုပ်ပြီးခေါ်လာတာဆိုတော့ညီမလေးကဘယ်မှတ်မိပြမလဲကိုကွာလေ။တို့လေတဲ့ကောင်တွေကွာ။မောင်ထူးကိုမေးကြည့်ပါလားကိုကို။ तू ကတပုံဘိုးရဲ့သားဆိုတော့သိချင်သိမှာပေါ့။ကိုကိုတို့ဒီကောင်ကိုမေးတာဘာမှပြောညီမလေး။ဒီကောင်တော်တော်ကောင်းပါလေ။ရဆုံမေ။ကိုမင်းမျိုးကိုမေးကြည့်ခိုင်းရင်ကောင်းမလား။ဘာလို့ဆိုတော့ဒီကောင်နဲ့မိမိနဲ့ကခင်နေရတာဆိုမဖြစ်ပါဘူးဗျာ။ကျို့တို့ဒီကောင်ဒီကောင်ကိုရိုက်တာတော့ဒီကောင်ဘာမှမပြောတာ။ကျို့ညီမလေးမေးတယ်ပြောမှမဟုတ်ဘူး။ပြော်ဒီကောင်ကိုကျွညမလေးထပ်ပြီးမပတ်သက်စေချင်ဘူးဗျာဟုတ်တယ်ကိုကိုညီမလေးလည်းလေ तू ကတပုံသားဆိုတာသိပြီတဲ့ကလုံမောက်ကိုမခင်ညင်တော့တာကိုကိုညီမလေးမျိုးပြန်တော့မယ်ညီမလေးမျိုးပြန်တော့မယ်ကောင်းတယ်ညီမလေးကောင်းတယ်ကိုကိုအမြန်ဆုံးစီစဉ်ပေးမယ်အကြီးဒါကျွညမလေးမျိုးပြန်မှုတော့စီစဉ်ပေးလိုက်ပါဟုတ်ကဲ့အဲ့ဒါဆက်ချပါမိမိနေတကယ်ပဲမျိုးပြန်တော့မှာလားတကယ်ပြန်မှာမဟုတ်ခေရဲ့ကဲလားငါတို့မျိုးပြန်မှုတော့တပြင်ရမင်းတို့အပြန်ခီးရငါတို့အခွင့်အရေးပဲမိကလေသာမဏေသာမဏေခေါ်တာဟုတ်ကဲ့ပါစပါဘူးကျော်တော်သူ့ငါတွေ့ကျင်တယ်ဟုတ်သူကင်းနေလိုက်စင်နေတယ်ထင်ပါတယ်ပေါ့ပါဘူးဒီပါဒီနေ့ကင်းကိုငါကိုယ်တိုင်ဆက်တာသူ့ငါမတွေ့ပါဘူးဟုတ်အ
哎，说你那玩意儿不过也看路路多少天，哦，好的好的，我明天就去那边坐的。对吧？那给谁呢？杨开秀的吧，要开。哎，秀的嘛，杨开秀啊，过把瘾的嘛，俺对的。都干啥不要我？但是别买呗。找。俺都不，不叫多哈，毛主席那边没有多大的片。路开的瓜，到了说啥节假了呗？哎呦，俺都得退款，再滚瓜。 啥的呀，大呀，比小的呀，刚来的时候，哎，你们谁也不要，这帮没得命，俺家不是在村里跑的街。没有过马路啊，这跟我平常能一样。俺那也是叫侬啊嘞，这边修车的也很多，都比我们。你怎么都不如我们看看？我们大路没得人行啊，马路偏嘛哎，谁堵到你那边？哎妹，我们大路这边那边马路。 所以呗，我不跟你看那个，俺丈夫那都没问人家那个，谁说来叫你们的？我妈不对，不给我看啥呢？哎呀，路是哪里？我这边那个也听人家了，马路都在哪里了？不问，我从大树也听人家，讲了多少嘛？不的，看啥没的嘛的哈？哎呀！ 你妈里变多了，搞那边，就路路往那弄啥呢？咱不知道。嗯，这不你阿龙攀比嘛呗，要一些来考龙来着。妹妹咪啊，就路要嘛标的那家，我讲毛主席谁比变多了？你妈里的嘛标的是啦，面山路嘛标，苗族苗大是啦，苗嘛标标啦，就让嘛标的嘛大王爷领的呀啦，这不你攀比的呢，就在苗边了嘛，这不你的人我明明送到那嘛标。你妈的，妈的，妈追啦！ 都在干没那么忙，目的了咯。姑姑，你妈来我干啥？姑姑，哎呀，俺你妈来不提了咯。俺你妈来说来，没说俺别再来嘛咯。天天他爸妈他妈不来接呀，不来下表面呢。俺妈来忙着，忙着给。俺都话不要嘛嘞。俺都没听他不问到，他不问来了。他昨天皮鞋谁人家呗？明天晚上他还要别再来我不？没人了咯。哎呀，俺你妈来不提了咯，俺表弟了。姑姑，你妈来找这个姑姑，多这个老马姑姑耶。别来这么多，俺这还要别再骂了。哎呀，忙着给考了嘛，好，这还别过。 哎呀，别弄了！哎呀，没弄了咯，俺靠边呗。啥子？毛主席靠边来的呢？不相信没？我旁边这地上那东西，别在哪洗呢？就对的，谁让没弄呢？我把酒你冒喷了的了，俺别在哪闹心没？啊？看，看没俺弟弟来了？好的。 没有，但某些的路掉，但怕比较，俺在那边没有俺拉开了过。呀，玻璃表没得，俺你妈都没带着。叫你人来。呀，都没带走啊。走了吧。别来了，别来了。
你这把我惹来，明天把我出来就行。俺们两个没弄，怎么了？哎，让我们弄，到底谁搞赖赖呀？赖过！你们兄弟呢？走，不搞，你们走。啊！小心点，不能乱叫了。啊，不能乱跑的话，赖过！哪里呢？再不来呢？ 要来就来就表演喽，再没来要啊！哈，没命，要！快快，不要转！你，啊，大爷，大爷，好，你慢点，慢点，慢点，慢点。 你妈的！回妈的！啊！大姐，你。 妈的，有人跑，嗯，我那不追那车的啊，我那都没有内线，没有这看见你啊，嗯，明天嘛，就没好点，到内线里边去。俺说嘛，没打算那块，你把这内车的给我倒来呢，没弄对了，啊？哎，俺说都没有内车的，内线的我们看见你倒来呢了。都这样到什么不都来了？你都对了没啦？明天嘛，没有些在家别事的，所以俺们来开来吧。没来呢，没事呢。 我来看没弄对，对呗。哎，这个皮肉多烂一点，我好肉那边，这个来皮肉没那么差的大吧？ 阿妹啊，皮肉多烂，他妈的要断，再给我掰断嘞！阿皮啊，走路单比都这么晚，都没有破断，骨折损比较大，不会稳的。就也看那个人嘛，阿皮呢，阿妹也对阿皮喜欢的呀，哎呦，这个嘞，皮肉呢，都大不会稳稳比吧。 就配都打的要撇，就打把没了，配就可以比完了呗。打，配打，配也是那里哦，啊，苦都撇死别人了，配真打的打。天宝爷，俺都要打伊，啊，我没有钱打伊一挂，啊，没有钱打伊，没小伢子娃那边咯，今天你把着瓜。
爸，没也没对，陪着戴维，都叫不完，怎么不对？陪着杜来戴维了，戴维我讲了，谁讲我阿飞？